Hello，Hello，妹妹啦啦，好，今天不要来加啦，不听不听。Hello，加瓦的啦。Hello，加瓦的啦。到底要不要不然谁的？那。ကျွန်တော်စလိုက်မယ်เนาะစလိုက်မယ်ဆိုတော့ဒီမှာလဲစင်နာကြီးထိုးပြီးလို့เนาะတော်တော်လေးကိုဗစ်လာဖြစ်ပါပြီเนาะအဲ့တော့စလိုက်ပါမယ်เนาะအဲ့တော့ညသောအဖြစ်ကျွန်တော်အနေနဲ့ပေါ့เนาะဒီပေါ့เนาะစာရေးတဲ့နေရာမှာတော့မှနှစ်ပိုင်းရှိတယ်ပေါ့เนาะအတီရေးတာရယ်စတိုင်ယာသဘောမျိုးနဲ့ပေါ့เนาะစတိုင်ယာသဘောမျိုးနဲ့ဒီတယောစာမျိုးရေးတာမျိုးရဲ့နှစ်ခုရှိရပါတော့အတီးရေးတဲ့စာမှာဆိုလို့ရှိရင်ကျွန်တော်လူပုဂ္ဂိုလ်တွေတောင်မှတက်ပြီးတော့နာမည်တက်ပြီးတော့ပြောခဲ့ပါတယ်နော်ပြောလို့ရှိရင်လည်းဒီလိုပဲအတီးတက်မယ်ပေါ့နော်စတိုင်ယာမှာတော့ဒီတိုင်းပဲပြောင်းနိုင်နောက်တဲ့သဘောလေးတော့ပါတတ်တာပေါ့လေနော်သို့တော်လည်း live မှာတော့ကျွန်တော်ပြောင်းနိုင်နောက်တာတော်တော်ကြီးကိုရှားတဲ့အပြင်များသောအားဖြင့်ဒီ personal attack ခေါ်တဲ့ကျွန်တော်တို့လူတူဦးတယောက်ကိုဦးတိုက်ခိုက်တာမျိုးမလုံမိအောင်တတိထားပါတယ်เนาะသို့တော်လည်းပဲ personal attack ဆိုတာကကျွန်တော်နားလည်တဲ့အတိုင်းပြောရမယ်ဆိုလို့ရှိရင်ပေါ့လေဒီလူတူတယောက်ဟာပေါ့เนาะဒီသူ့ရဲ့လုပ်ငန်းခွင် professional life ကိုထိပါလာတဲ့အထိပေါ့เนาะဒီလိုမျိုးကိုကျင်တရားပြည့်ရွံ့တာမျိုးเนาะအစင်မပြေတာမျိုးဒါမျိုးကိုပြောတာဆိုလို့ရှိရင်ကျွန်တော်တို့ဒါကို personal attack လို့မဟုတ်ပါဘူးသူ့ရဲ့ကိုကျင်တရားပြည့်ရွံ့မှုကသူ့ရဲ့ professional life ကိုထိပါလာတဲ့အတွက်ကြောင့်เนาะထိပါလာတဲ့အတွက်ကြောင့်เนาะဒီကျွန်တော်တို့ကဒီလူကိုနာမည်တက်ပြောရတာချင်းဖြစ်ပါတယ်အဲ့တကြောင့်ကျွန်တော်တို့ကဗာလဲဆိုတော့ဒါကိုကျွန်တော်တို့က personal attack လို့ကျွန်တော်အနေနဲ့မယူဆပါဘူးเนาะဒါတပိုင်းပေါ့လေနောက်တစ်ပိုင်းကဒီနေရာမှာကျွန်တော်တို့နိုင်ငံရေးအကြောင်းပြောသည့်ဖြစ်စီပေါ့လို့တခြားအကြောင်းတွေပြောသည့်ဖြစ်စီပေါ့เนาะကျွန်တော်တို့ဒီခုခေတ်ကာလမှာဖြစ်ပေါ်နေတဲ့ကိစ္စအကြောင်းတွေကိုပြောတဲ့အခါမှာဒီနိုင်ငံရေးနယ်ပယ်မှာလှုပ်ရှားနေကြတော့အက်တာတွေပေါ့နော်
ဒီပါဝင်အသုံးတော်ခံနေကြတဲ့လူသားတွေအကုန်လုံးရဲ့နာမည်တွေကတော့ပါလာမှာပဲဖြစ်ပါတယ်။ဒါကကျွန်တော်ကတိုက်ခိုက်တာမဟုတ်တယ်လို့နော်။အဲသူတစ်ပါးကိုစော်ကားတာလည်းမဟုတ်ဘူးလို့ကျွန်တော်အနေနဲ့ခံယူပါတယ်။နောက်တစ်ခုကတချို့သောသတင်းတွေကကြတော့မင်းသက်သေပြဆမ်းပါကွာဆိုတာမျိုးပြောလို့မရတာမျိုးတွေရှိပါတယ်။ဒါမျိုးဆိုလို့ရှိရင်ကျွန်တော်ကကြားတာကိုကြားတယ်လို့ပဲကျွန်တော်အနေနဲ့ပြောပါတယ်နော်။ကြားတာကိုကျွန်တော်သိတယ်ဆိုတာမျိုးကျွန်တော်မပြောပါဘူးနော်။အဲ့ဒီအတွက်ကြောင့်ဒီခုတချို့နေရာတွေမှာကျွန်တော်နာမည်တွေပါလာတဲ့အခါမျိုးဆိုလို့ရှိရင်ဘာပဲပြောပြောဒါဒီ personal attack လည်းမဟုတ်ဘူးကိုကိုယ်တိုင်ကနိုင်ငံရေးနေပင်မှာဒီကျင်လည်နေကြတဲ့သူတွေမလို့မကြောက်ဘူးလားမသိဘူးနော်ကိုကိုယ်တိုင်ကနိုင်ငံရေးနေပင်မှာကျင်လည်နေကြတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဒီမှာနော်ဒီနာမည်တက်ပြောခြင်းဒီ personal attack မဟုတ်ဖဲနဲ့ပေါ့နော်လိုအပ်လို့ထည့်ပြောခြင်းပဲဆိုတာမျိုးကိုပြောပါတယ်နောက်တစ်ခုကဒီနာမည်ထည့်ပြောတဲ့နေရာမှာကြားပြီလားယင်အတန်တိုးနေဆိုတဲ့ကြောင့်နာမည်ထည့်ပြောတဲ့နေရာမှာလဲဘာလဲဆိုတော့ဟိုလူလိုလိုဒီလူလိုလိုထင်သွားမှာဆိုတဲ့အတွက်ကြောင့်တစ်ခါရဲ့ထည့်ပြလိုက်တာပိုတောင်ကောင်းသေးတယ်နော်ဟုတ်ဒီနေရာမှာတော့စတားမပါတော့ဘူးခင်ဗျာကျွန်တော်ဟိုဘက်အကောင့်ကအထိသွားတဲ့အတွက်ကြောင့်ပေါ့လေဒီဘက်အကောင့်ကလည်းစတားထုတ်ရတာမျိုးမရှိတဲ့ကြောင့်ကျွန်တော်စတားလည်းမရဘူးပေါ့နော်စတားမရတော့ဟိုကလည်းမပြုတ်ဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကလည်းဆိုဒီနေရာမှာကျွန်တော် personal attack လည်းမလုပ်တော့လေပဲနာမည်လေးလိုအပ်ရင်ထည့်ပြောပါမယ်ဆိုပြီးပြောပါမယ်အခုကတော့7နာရီ45 7နာရီပေါ့နော်7နာရီ55လဲရှိသွားပြီဆိုတဲ့အတွက်ကြောင့်ဒီနေရာမှာကျွန်တော်ကဒီတနာရီကြော်ကြော်လောက်တော့ကြာသွားမယ်လို့မှန်းတယ်မဟုတ်လို့ဆိုတော့ဒီတော်လန်ရေးကြီးတစ်ခုလုံးကိုဆောက်ယူနော်လှုပ်သွားလို့တော်လန်ရေးကြီးတစ်ခုလုံးကိုကျွန်တော်အနေနဲ့ဒီတနာရီအတွင်းပေါ့နော်တနာရီအတွင်းမှာစိတ်စဉ်ငုံငုံဖြစ်သွားအောင်ပြောရတာအင်မတန်ခက်ပါတယ်တော်လန်ရဲ့3နှစ်ကြော်တောင်ကြာနေပြီပေါ့နော်အဲ့တော့3နှစ်ကြော်ကြာနေတဲ့အချိန်မှာတောင်မှကျွန်တော်တို့ကဒီ3နှစ်ကြော်ကာလကြီးတစ်ခုလုံးကိုကျွန်တော်ရဲ့ live တိုတိုလေးထဲမှာအကုန်ထည့်ပြောဖို့ဆိုတာမချစ်နိုင်ပါဘူးသို့တော်လည်းပဲကျွန်တော်တက်နိုင်သမျှပေါ့လေကျွန်တော် highlight လုပ်ပြီးပြောသွားမယ့်ကိစ္စတွေရှိပါတယ်နော်ဒါကကျွန်တော်ခြေစဉ်ပြောတာပါဘာဖြစ်လဲဆိုတော့ခုနကမှ personal attack ကြောင့်ပြောတဲ့နာမည်တွေကျွန်တော်ထည့်ပြောရမှာမဟုတ်လို့ကျွန်တော်ပြောတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ကဒါတွေကိုမင်းကိုယ်တိုင်မြင်တာလားဆိုတော့သို့တော်လည်းကျွန်တော်ယုံကြည်စိတ်ချရသော source တွေကနေကြားတဲ့စကားတွေရှိပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒါကိုကျွန်တော်ကြားတယ်လို့ပဲကျွန်တော်ဒီလိုကြားတယ်လို့ပဲအယူဆပေးကြပါနောက်တစ်ချက်ကပါလဲဆိုတော့ဒီနေရာမှာကျွန်တော်အနေနဲ့ဒီကိုသိတဲ့မြင်တဲ့အတိုင်းကျွန်တော်ပြောတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တွေးတဲ့အတိုင်းပဲဖြစ်ပါတယ်မှားကောင်းမှားမယ်မှန်ကောင်းမှန်မယ်သို့တော်လည်းပဲကျွန်တော်နိုင်ငံသားတစ်ယောက်ရဲ့လွတ်လပ်စွာပြောပိုင်ခွင့်အရာကျွန်တော်ပြောခြင်းဖြစ်ပါတယ်ပေါ့နော်နောက်တစ်ချက်ကျွန်တော်ရဲ့ဒီပေါ့နော်ဒီဏီဒန်းပေါ့လေဏီဒန်းလည်းအင်မတန်ရှည်သွားပါရှည်တော့ကျွန်တော်ပြောကြည့်အောင်ပါပြောကြည့်မယ်ဆိုလို့ရှိရင်ကျွန်တော်လုံးလုံးစက်ဖြစ်ဖြစ်နေတဲ့ဒီနိုင်ငံရေးအခြေအနေကြီးဟာကျွန်တော်တို့ကဗာလဲဆိုတော့အခုလက်ရှိဖြစ်နေတာကိုကျွန်တော်တို့ပြစ္ဆုတ်ပန်ကာလပြီးခဲ့သောအတိတ်ကာလရဲ့အကြောင်းတရားတွေကြောင့်အခုပြစ္ဆုတ်ပန်ကာလမှာအကျိုးတရားလာဖြစ်တယ်။အခုပြစ္ဆုတ်ပန်ကာလရဲ့ဆောင်ရွက်ခဲ့သောအကြောင်းတရားတွေကြောင့်အနာဂတ်မှာအကျိုးတရားဖြစ်သွားပါလိမ့်မယ်။အဲဒီကြောင့်ကျွန်တော်ဘာကိုပြောချင်တာလဲဆိုတော့အတိတ်တုန်းကဘာတွေဖြစ်ခဲ့လဲပြန်စဉ်းစားကြည့်အောင်။အတိတ်တုန်းကကျွန်တော်တို့ပြည်သူတွေဘာဖြစ်လို့ကျွန်တော်တို့ဒီလိုမျိုးဒုက္ခတွေအမျိုးမျိုးခံစားနေရတာလဲပြန်ကြည့်အောင်ပါ။ပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီအာဏာမသိမ်းမီကာလမှာဆိုလို့ရှိရင်ကိုပဲကျွန်တော်တို့စစ်တပ်ကနေပြီးကြမှာကျွန်တော်တို့ဒီ NLD အစိုးရကိုအမျိုးမျိုးချိန်ချောက်ခဲ့တာတွေရှိပါတယ်နော်ချိန်ချောက်ခဲ့တဲ့နေရာမှာတပိုင်းကစစ်တပ်ကအာဏာလိုချင်လို့ပြောလို့ရတယ်လို့တပိုင်းကလည်းဒီ NLD အစိုးရအနေနဲ့စစ်တပ်ကိုအမွေပွေးကိုထိတ်ပုတ်တယ်လို့သွားလုပ်တဲ့ကိစ္စတွေရှိပါတယ်ရှိတဲ့ကိစ္စမှာကျွန်တော်တစ်ခါတစ်ခါမှာဒီအစိုးရကိုယ်တိုင်ကလုပ်တာမဟုတ်ဘဲနဲ့ဘေးကနေပြီးကမှပေါ့နော်အမွေမွေးကိုကူပြီးတော့ထိတ်ပုတ်ပေးတဲ့ကိစ္စမျိုးတွေတောင်ပါနေလားဆိုပြီးကျွန်တော်စဉ်းစားမိပါတယ်။ဒါအချင်းချင်းခံပြောပြီးသလိုဖြစ်သလိုပဲကျွန်တော်တို့ဒီတော့စမ်းစုကြည့်အနေနဲ့ပေါ့လေဒီကြည့်စစ်တပ်ရဲ့ဒီရခိုင်ဒေသမှာလုတ်ခဲ့တဲ့နော်ဒီကျူးလွန်မှုတွေကိုသွားပြီးတာမှကာကွယ်တာမျိုးဒါမျိုးဆိုတာမျိုးကကျွန်တော်တို့ကဒီပေါ့လေတကယ်တမ်းဆိုရင်နိုင်ငံတကာမျက်နှာမှာပေါ့လေနိုင်ငံတကာမျက်နှာစာမှာအင်မတန်မှပဲရှက်ကြောက်ဖွယ်အမှုမျိုးဖြစ်ပါတယ်နော်ရှက်ကြောက်ဖွယ်မှုမျိုးကိုဒေါ်အောင်ဆန်းစုကြည်ကတာဝန်ယူတဲ့အနေနဲ့ပဲဖြစ်ဖြစ်ပေါ့နော်သူတာဝန်ရှိတယ်လို့ခံစားလို့ရတယ်အနေနဲ့ပဲဖြစ်ဖြစ်သွားပြီးကမှခုခံကာကွယ်တဲ့နေရာမှာကျွန်တော်တို့ကဒါဒီမျက်နှာအောက်ချပြီးသွားရမယ်အချိန်ဖြစ်ပါတယ်ဘာဖြစ်လဲဆိုတော့ကျူးလွန်ခဲ့တဲ့အမှုကအင်မတန်မှပဲမကြားဝင်မနာတာပေါ့နော်ကျွန်တော်တို့ဒီမှာလူမျိုးတုံးတက်ဖြတ်မှုဆိုတဲ့အမှုနော်ဂျီနိုဆိုက်ဆိုတဲ့အမှုဒါဒီဆက်စရာကောင်းတဲ့အမှုဆိုတာမျိုးကျွန်တော်တို့ကသိရတယ်ကျင်းရကောင်းတဲ့အမှုကိုကိုကပွဲလို့လမ်းလို့တဟေဟေတဟာဟာသွားပြီးကံမှပေါ့နော်ပွဲခံတယ်လို့သွားလုပ်ခဲ့တဲ့ဟာဒီကျွန်တော်တို့က
ဒါဒီယောသားပါရဲ့လားဆိုပြီးကျွန်တော်ပြန်စဉ်းစားကြည့်ရခဲ့ကြလို့ရှိတယ်။ယောသားကိုတော်တော်ခဲနေလို့ပဲကျွန်တော်တွေ့တယ်။ဒေါက်ဆန်းသူကြီးကိုယ်တိုင်ကမသိတာလားတာယာသွားလားတော့မသိဘူး။ The Hate မှာသွားပြီးကမှကျွန်တော်တို့ကဒီမှာတဟေးဟေးသွားလုပ်ဖို့ရအတွက်ဒါဒီကိုယ်ကရှက်စရာကြောက်စရာအမှုပေါ့နော်။ဒီညမှာကျွန်တော်ကတစ်ခါပြန်ပြီးကမှဒါကိုဘယ်သူကဇလန်းစတယ်လဲလို့ပြန်ကြည့်တဲ့အခါကျလို့ရှိရင်ဒါကဒီကျွန်တော်တို့ဒေါက်ဆန်းသူကြီးလက်ထက်မှာပေါ့နော်။အင်ပါတာမှာလက်ဆောင်ထက်လာတဲ့ဝင်းကြီးဦးမင်းသူရဲ့ဇနီးပေါ့နော်ဒေါ်လွန်မေတင်းရနေစပြီးကံမှာအကြံရတယ်နောက်မက်ခင်ခင်ဦးတို့ကစင်အကြံရပြီးကံမှာဒီကိစ္စကပေါ့နော်ဒီ lobby တွေပေါ့နော် energy lobby social influencer တွေဂျားထဲမှာဒါကနေပြီးကံမှာတဟေးဟေးသွားလို့အကြံရလာတယ်ဆိုပြီးကျွန်တော်အနေနဲ့တွေ့ပါတယ်ဒါဒီကျွန်တော်ကအထင်ကိုပြောတာမဟုတ်ပါဘူးဒီကိစ္စကြတော့ကျွန်တော်ဒီ Facebook မှာဒီ live ဖတ်ကြည့်ရခါကြလို့ရှင်ဒီ the hate ပေါ့နော် the hate သွားပြီးကံမှာအားပေးထောက်ခံပွဲမှာဆိုလို့ရှင်ဒါကဘသူတွေကြံနေတယ်ဘသူတွေဒီ sponsor လုပ်တယ်ဆိုတာဒါအထင်ရှားရေးသားထားတဲ့ post ကျွန်တော်ဖတ်ပြီးမှပြောတာဖြစ်ပါတယ်เนาะအဲ့ဒါကြောင့်ကျွန်တော်တို့ကဘာလဲဆိုတော့ဒီ the hate မှာသွားပြီးကံမှာ the hate လုပ်ခဲ့တာမျိုးကနေတဆင့်နောက်တဆင့်ကဘာပါဖြစ်လာလဲဆိုတော့ဒီစစ်တပ်ကနေပြီးကံမှာပေါ့เนาะဒီဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီရွေးကောက်ပွဲမှာ message နေမှားတယ်ဘာညာဘာညာပေါ့เนาะဒါမျိုးတွေထွက်လာတဲ့နေရာမှာ message မှားတယ်ဆိုတာလည်းပေါ့เนาะတစ်ခါတစ်ခါဒီမဲဆိုင်ရည်ပိုရိုက်တယ်ဆိုတဲ့ကိစ္စကြီးလည်းရှိပါတယ်ဒါတွေကကျွန်တော်တို့ကဒီအခုအချိန်မှာတော့ပြန်ပြောဝင်နေပြန်ပြောလို့မကောင်းတော့ဘူးနဲ့ကျုပ်ဟာကြီးကြလို့ရှင်လေအဲဒီပေါ့နော်အဒေါ်ဆန်းစုကြည်တို့အစိုးရမသိဘဲနဲ့လုတ်ခဲ့တာမျိုးတွေရှိလိမ့်မလားဆိုတော့ကျွန်တော်တွေးမိတာမျိုးတွေရှိတယ်နောက်တစ်ခုကကျွန်တော်တို့သူတို့စစ်တပ်ကနေပြီးတော့အာဏာသိမ်းတော်မယ်ဆိုပြီးကမှဟိုအာဏာမသိမ်းဘူးလို့ပြောလို့မရဘူးဆိုပြီးကမှချိန်ချောင်းနေတဲ့အချိန်ဂျန်ဂုံမျိုးတွေမှာဟိုတင်ကားကြီးပတ်မောင်းနေတဲ့အချိန်မှာကျွန်တော်တို့ကဟိုဝင်ခွေးကိုထိတ်ပုတ်တလူကြီးဘာသွားလို့လဲဆိုတော့တင်းကျင်အမိုက်တင်းဆိုပြီးသွားပြောတယ်အဲဘာရမလဲတာဝရဲဆိုပြီးတော့သွားပြောတဲ့ခါကျလို့ရှိရင်စစ်တပ်ကလည်းဘာပဲပြောပြောလက်နက်ကင်တပ်ဖွဲ့အနေနဲ့သူ့အနေနဲ့ရှင်းရမ်းရမ်းသွားတဲ့ဆိုမျိုးကြီးရှိနိုင်ပါတယ်ဒါကကျွန်တော်အနေနဲ့ဒါအပြစ်ပြေနေရမှာမဟုတ်တော့လေပဲအဲပြန်ပြီးတော့စဉ်းစားရမယ့်ကိစ္စတွေဖြစ်တယ်ပြန်ပြီးတော့စဉ်းစားရတဲ့ကိစ္စတွေထဲမှာဘာဖြစ်လဲဆိုတော့စစ်တပ်ကအာဏာသိမ်းတော့မယ်ဆိုတာကိုအဲ့ဒီအစိုးရအနေနဲ့တိကိုတိခဲ့ပါလိမ့်မယ်နော်ရှင်းရှင်းလေးပြောရင်တိကိုတိခဲ့ပါလိမ့်မယ်ဘာဖြစ်လဲဆိုတော့ဒါကဟိုနောက်ပိုင်းမှာပြန်ကြားရတာကသမ္မတကြီးဥပဒေကိုသွားပြီးကမှညှိနှိုင်းတာတွေဟိုနောက်ကစော်စော်ကားကားပြောခဲ့တာတွေဒါတွေကကျွန်တော်အနေနဲ့ကျွန်တော်တို့အားလုံးပြန်ကြားခဲ့ပြီးသားစကားတွေဖြစ်ပါတယ်ပြန်ကြားခဲ့ပြီးသားအချိန်မှာဟိုတဖက်နဲ့တဖက်အပေးယူညှိမရတော့ဘူးဆိုတဲ့အချိန်မှာကျွန်တော်တို့ဖေဖော်ဝါရီလ1ရက်နေ့ဟာကျွန်တော်တို့လွှတ်တော်ခေါ်ယူဖို့ဖြစ်လာပါတယ်ဖြစ်လာတဲ့အချိန်မှာဒေါက်တာသုကြည်နေနဲ့အာနာသိန်းတော်ဝင်လို့တည်တဲ့အချိန်မှာသူ့အနေနဲ့ဒီစာတစ်ဆောင်ကိုပဲထုတ်ပြီးကြမှာပေါ့နော်ဒီစာကလည်းအဲဥဝင်ထိန်ပြောစကားအရဆိုလို့ရှိရင်တော့ဒေါက်တာသုကြည်ရေးခဲ့တယ်ဆိုပြီးတော့ပြောတယ်လို့တော်တယ်ပဲကျွန်တော်အနေနဲ့တော့ဒါအဲသိတ်တော်လည်းယုံကြည်ဖို့ခက်တယ်ပေါ့လေအဲ့တော့ဘာလဲဆိုတော့ဒေါက်တာသုကြည်နေနဲ့သူ့အနေနဲ့ဘာပလန်မှမရှိခဲ့ဘူးလားဆိုတာကိုကျွန်တော်စဉ်းစားမိတယ်နော်စဉ်းစားတဲ့အနေအထားမှာကျွန်တော်နောက်ပိုင်းပြန်ကြားတဲ့သတင်းတွေရဆိုလို့ရှိရင်ဒီနော်ဇန်နဝါရီလ31ရက်နေ့မှာသူကတွတ်တော်ကိုစလဲတွေကိုအင်မတန်အရေးကြီးပါတယ်ဒီကိစ္စကနော်ဘယ်လောက်ထိမှားတယ်လဲဆိုလို့ရှိရင်မင်းတို့တွေနော်စီပင်ဝင်းထဲမှာပဲအကုန်အိတ်ကြနော်စီပင်ဝင်းထဲမှာပဲအိတ်ကြဘယ်မှမသွားကြနဲ့နော်ဘယ်မှမသွားကြနဲ့ရေဘူးထဲမှာရေဖြိတ်တာနော်လိုအပ်ရင်ကားပေါ်မှာတောင်မှသွတ်တော်ခေါ်တဲ့ရင်ခေါ်ရမယ်ဆိုပြီးကမှအင်မတန်ရေးကြီးပါတယ်နော်မုံနေပါလေလဲထည့်ထားကြနော်အစာငတ်ချင်ငတ်လိုက်မယ်ဆိုတာမျိုးဖြစ်သူ့အနေနဲ့သွတ်တော်ကိုယ်စားလှယ်တွေကိုအသေးချာမှားခဲ့လို့ကျွန်တော်ပြန်ကြားရပါတယ်နော်အဲ့လိုပြန်ကြားရတဲ့အချိန်မှာသူ့ရဲ့အသေးစိတ်ပလန်ကိုတော့သူချစ်တဲ့ပေါ့နော်သူချစ်တဲ့လွတ်တော်ကိုယ်စားလှယ်တယောက်ရဲ့လက်ထဲကိုထည့်ခဲ့ပြီလို့ကျွန်တော်ပြန်ကြားတယ်အဲ့လွတ်တော်ကိုယ်စားလှယ်ဒီကျွန်တော်တို့အခုလက်ရှိမှာအမေရိကကိုရောက်နေတဲ့ကိုကျော်ထွေးဖြစ်ပါတယ်နော်ဒီနေပြည်တော်လွတ်တော်ကိုယ်စားလှယ်အနေနဲ့အရွေးကောက်ခံထားရဖြစ်ပါတယ်သို့တော်လည်းပဲဘလို့အကြောင်းတရားနဲ့လည်းတော့မသိဘူးနော်ဖေဖော်ဝါရီလ31ရက်နေ့အမေစုကိုယ်တိုင်ကနေပြည်မှာအရေးကြီးပါတယ်လွတ်တော်စီပင်ဝင်ထဲမှာအိတ်ကြပါလို့မှတ်ထားရတဲ့နဲ့ကိုကျော်ထွေးဒီညနေ6နာရီလောက်မှာတခြားကိုသွားအိတ်ပါတယ်6သွားအိတ်ပါတယ်နော်အဲ့တော့တခြားကိုသွားအိတ်တဲ့ခါမှာဖေဖော်ဝါရီလ31ရက်နေ့ကြော်ပြီးတော့ဒီ sorry နော်ဒီဇန်နဝါရီလ31ရက်ကြော်ပြီးဖေဖော်ဝါရီလ1ရက်နေ့တည်းကိုဝင်လာတဲ့အချိန်ည2နာရီလောက်ကြီးမှာစီပင်ဝင်းကိုစစ်တပ်ကနေပြီးတော့ကားနဲ့ဝိုင်းတဲ့အချိန်မှာကိုကျော်တွေးရဘလို့မှစီပင်ဝင်းနဲ့ဝင်လို့မရတော့ပါဘူး
เนาะซิมิวันน่ะဝင်လို့မရတော့ဘူးဆိုတော့အချိန်မှာเนาะအသေးစိတ်ပလန်ပေါ့เนาะအမေစုကိုယ်တိုင်ကမှားထားတဲ့အသေးစိတ်ပလန်ဒီကိုကျော်ထွေးရဲ့လက်ထဲမှာပဲရောက်သွားခဲ့တာဖြစ်ပါတယ်เนาะကိုကျော်ထွေးရဲ့လက်ထဲမှာရောက်သွားပြီကိုကျော်ထွေးနဲ့เนาะကိုကျော်ထွေးနဲ့စီပင်ဝင်းထဲမှာရှိကြတော့လွတ်တော်ကိုယ်စားလှယ်နဲ့အဆက်ပြတ်သွားတဲ့အချိန်မှာစီပင်ဝင်းထဲမှာရှိတော့လွတ်တော်ကိုယ်စားလှယ်ဒီကဘာမှမလုပ်တတ်တော့ပါဘူး။ဒါရှင်းရှင်းလေးပြောရင်ဒီလိုဖြစ်သွားတာပါเนาะဟုတ်ကျွန်တော်မှတ်ပြောတော့ပါဖေဖော်ဝါရီလ31ရက်နေ့ပါ sorry အဲ့လိုမတောင်းနဲ့လေကျွန်တော်မှတ်မှပြောနေပြီကျွန်တော်ဒီဘက်ကောင်းနေမှစဉ်းစားပြောနေရတာเนาะအဲ့တော့ဒီဇန်နဝါရီလ31ရက်ဒီပီကမှာဖေဖော်ဝါရီလ1ရက်နေ့ပေါ့လေဖေဖော်ဝါရီ1ရက်နေ့မှာအဲ့လိုမျိုးကိုကျော်ထွေးနဲ့တွတ်တော်ကိုယ်စားလှယ်နဲ့အဆက်ပြတ်သွားတယ်။အဲ့လိုအဆက်ပြတ်သွားတဲ့အတွက်ကြောင့်တွတ်တော်ကိုယ်စားလှယ်ဘာလို့မှမသိဖြစ်သွားတာတပိုင်းရှိပါတယ်။တပိုင်းရှိတဲ့အချိန်မှာတို့တော်လည်းပဲတွတ်တော်ကိုယ်စားလှယ်တွေဟာကိုကျော်ထွေးစီမှာပလန်အသေးစိတ်မရှိတော်လည်းပဲပေါ့နော်။တွတ်တော်ကိုယ်စားလှယ်တွေအနေနဲ့လုံမယ်ဆိုလို့ရှိရင်လုံလို့ရတာတခုရှိပါတယ်။တစ်ကတွတ်တော်ကိုယ်စားလှယ်တွေဒီတွတ်တော်ကိုယ်စားလှယ်တွေဒီဥပရိပောင်းအပြင်ဘက်ကကြီးကျူးလွန်ထားတဲ့ရာဇဝတ်မှုဘာမှမရှိပါဘူး။သို့တော်လည်းပဲနော်စစ်တပ်ကဒေါ်ဆန်းစုကြည်တို့အစိုးရကိုအဂရိမှုနဲ့အရေးယူမယ်ဆိုပြီးဖမ်းလိုက်တယ်။နော်ဒေါ်ဆန်းစုကြည်တို့ဒီဘာလို့ဒီအဂရိမှုတွေဆိုတာမျိုးကိုဒါကြံဖန်အပြစ်တင်လို့ရတယ်။လွတ်တော်ကိုယ်စားလှယ်ကြီးမှာဘာအပြစ်မှမရှိဘူး။ဘာအပြစ်မှမရှိရင်လွတ်တော်ကိုယ်စားလှယ်ကိုသူတို့ဖမ်းလို့မရဘူး။ဖမ်းမရတဲ့အတွက်ကြောင့်ကျွန်တော်တို့ကဗာလဲဆိုတော့သူတို့ကစီပင်ဝင်းရဲ့အပြင်ဘက်ကနေဝိုင်းထားတယ်နော်အဲ့တော့ကိုကျော်ထွေးကအသေးစိတ်ပလန်ရှိတဲ့ကိုကျော်ထွေးကလွတ်တော်ကိုယ်စားလှယ်ဝင်းလွတ်တော်ကိုယ်စားလှယ်ကိုစီပင်ဝင်းနဲ့ဝင်လို့မရတဲ့အချိန်မှာလွတ်တော်ကိုယ်စားလှယ်ကတကယ်တမ်းလှုပ်တင်တာကလွတ်တော်တစ်ခုကိုခေါ်တင်တယ်နော်လွတ်တော်တစ်ခုကိုခေါ်တင်တယ်သို့တော်လည်းပဲသူတို့ကလွတ်တော်ကိုမခေါ်နိုင်ခဲ့ဘူးမခေါ်နိုင်ခဲ့ဘူးဆိုတာကအဲ့ဒီအထဲမှာရှိကြတော့စီစီခေါင်းဆောင်တွေကိုယ်တိုင်ကတာဝန်ယူမှုမရှိခဲ့ကြတာဖြစ်တယ်။နော်တာဝန်ယူမှုမရှိခဲ့ကြတာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဘာလို့ကြမလဲဆိုပြီးကံမနော်အဲ့စီပင်ဝင်းထဲမှာရှိတော့လူကြီးတွေပေါ့နော် CEC NLD ခေါင်းဆောင်တွေကိုတွားမိတဲ့အခါမှာဥအောင်ကျွန်းကြီးကစကားကြီးသုံးခွန်းဖြေတယ်လို့ပြောပါတယ်နော်အဲ့စကားကြီးသုံးခွန်းကဘာလဲဆိုတော့ကြတော့ကောင်းကောင်းအိပ်ပါကောင်းကောင်းစားပါကောင်းကောင်းစာဖတ်ပါအဲ့လိုစကားကြီးသုံးခွန်းကိုပဲပြောတယ်လို့ပြောပါတယ်နော်အဲ့တော့ဘာလဲဆိုတော့သူတို့မှဘာလုပ်ရမလဲဆိုတာမျိုးကိုတောင်မှပလန်မရှိပါဘူးနော်ပလန်မရှိနောက်တစ်ခုကဘာလဲဆိုတော့ဦးအောင်ကြည်ညိုကပြောတဲ့စကားရိုးရိုးလေးရှိဟိုနားထောင်လို့ရှိရင်အင်တန်မှပဲစိတ်ပျက်စရာကောင်းတဲ့စကားရှိပါဒီကောင်ကြီးအာနာသိမ့်နိုင်လိုက်ရင်တစ်နှစ်ပေါ့ကွာတဲ့နော်တစ်နှစ်ပေါ့ကွာနော်ဒီတစ်နှစ်ပြီးရင်ငါတို့ပဲအာနာပြန်ရမှာလို့ဒါဥအောင်ကြည်ညိုကိုယ်တိုင်ပြောခဲ့တဲ့စကားလို့ကျွန်တော်ပြန်သိရတယ်။ဟုတ်မဟုတ်ကိုစီပင်ဝင်ထဲမှာအဲ့ဒီအချိန်ကချိန်တော့တွတ်တော်ကိုယ်စားလှယ်တွေကိုသွားမေးပါနော်။နောက်တစ်ခုအဲ့ဒီအချိန်မှာဒေါ်ဝေမင်းဒေါ်မေဝင်းမြင့်ကဗာပြောလဲဆိုတော့ကြတော့မင်းတို့တွေအုံနိုင်ရန်ကိုခေါင်းနဲ့မတိုင်နိုင်လို့ပြောခဲ့ပါတယ်။ဟုတ်မဟုတ်ဒေါ်မေဝင်းမြင့်ကိုသွားမေးပါနော်။ဒါတွေကကျွန်တော်ဘာလို့ပြောနေလဲဆိုတော့အဲ့ဒီအချိန်မှာရှိခဲ့တော့ပြည်သူကိုကာကွယ်ပါမယ်ဆိုတော့ဒီပြည်သူကိုတာဝန်ယူရမယ်ဆိုတော့လွတ်တော်ကိုယ်စားလှယ်ရဲ့အိုင်ဒီယာတွေကိုကျွန်တော်ပြောပြနေဖြစ်ပါတယ်။တချို့ကလည်းအထုတ်ပြင်ထားပါပြီဆိုပြီးဓာတ်ပုံရိုက်ပြီးအထုတ်လေးတွေကိုတင်ထားတယ်။နော်။တချို့ကကြလည်းကျွန်တော်တို့နေကောင်းပါတယ်ဆိုမျိုးတင်ထားတယ်။တချို့ကလည်းချင်းခတ်နေကြတယ်။နော်။အဲ့ဒီတော့ကျွန်တော်ဗာလဲဆိုတော့အဲ့ဒီအချိန်မှာတချို့သောသူတွေကလွတ်တော်ကိုယ်စားလှယ်ကြမ်းကြိမ်ွာတွေကိုလက်မှတ်ထိုးခဲ့ကြပါတယ်။လွတ်တော်ကိုယ်စားလှယ်အဖြစ်ခံယူကြောင်းကြမ်းကြိမ်ွာတွေကိုလက်မှတ်ထိုးခဲ့ကြပါတယ်။နော်။အဲ့တော့လက်မှတ်ထိုးပြီးတဲ့အခါကြလို့ရှိရင်ဒီစီပင်ဝင်းထဲကနေပြီးကံမှာလွတ်တော်ကိုယ်စားလှယ်တွေကိုနှင်ထုတ်ပါတယ်သူတို့ဖမ်းလို့မဖြစ်ဘူးနော်ဘာလို့ဖမ်းလို့မဖြစ်လဲဆိုတော့သူတို့ကတရားဥပဒေကိုကျူးလွန်ထားတဲ့သူတွေမဟုတ်ဘူးနော်မဟုတ်လို့ရသူတို့ဖမ်းလို့ဖြစ်ကြစီပင်ဝင်းထဲကနေပြီးတော့၃ရက်နေလာမသိတော့ဆုံးထားပြီးတော့ထွက်ပြေးပါလို့ပြောတယ်နော်အဲ့ဒီအခါကြလို့ရှိရင်ဘသူမှလွတ်တော်ဝင်းထဲမှာမနေကြဘဲနဲ့ကို့ထုတ်ကလေးတွေကိုဆွဲပြီးကံမှာပြန်ပြေးကြပါတယ်နော်ပြန်ပြေးတဲ့အချိန်မှာနော်ဖေဖော်ဝါရီလ9ရက်နေ့မှာနော်ဖေဖော်ဝါရီလ9ရက်နေ့မှာနေပြည်တော်နော်နေပြည်တော်ရွှေကြပင်ရက်ွက်ထဲကအိမ်တည်အိမ်မှာနော်လွတ်တော်ကိုယ်စားလှယ်15ရောက်လောက်စုပြီးကြမှာသူတို့ကနော်ပြည်တော်စုလွတ်တော်ကိုစားပြုကော်မတီဆိုပြီးဖွဲ့လိုက်ပါတယ်နော်နော်ဒီဟာဒီရေးကြီးပါရဲ့နော်ဒါကျွန်တော်ပြောရရှင်းရှင်းလေးကျွန်တော်ပြန်ပြောပြမယ်နော်နေပြည်တော်နော်နေပြည်တော်
နော်ရွှေချာမင်ရက်ကွက်ထဲကအိမ်တစ်လုံးပါနော်ပြည်အောင်သူလွတ်တော်ကိုစားပြုကော်မတီဆိုပြီးတော့လွတ်တော်ကိုလည်းခက်လေလေ9ယောက်လောက်နဲ့လွတ်တော်ကိုလည်းခက်တုံးတုံး9ယောက်လောက်နဲ့စုစုပေါင်း15ယောက်လောက်ပေါင်းပြီးကြမှာပြည်အောင်သူလွတ်တော်ကိုစားပြုကော်မတီတွေဖွဲ့ပေးကြပါတယ်သို့တော်လည်းပဲအများပြည်သူကိုသတင်းထုတ်ပြန်တဲ့နေရာမှာကျတော့သူတို့ကဇွန်းနဲ့နော်ဇွန်းနဲ့ဗီဒီယိုကွန်ဖရင့်သီးလုပ်ပြီးလွတ်တော်ကိုယ်စားလှယ်300ကျော်တက်ရောက်ခဲ့ပါတယ်လို့လွတ်တော်ကိုယ်စားလှယ်300ကျော်တက်ရောက်ခဲ့ပါတယ်လို့သူတို့အနေနဲ့ပြောပါတယ်တကယ်တမ်းကျလို့ရှိရင်အဲ့ဒီအချိန်ကဘယ်လွတ်တော်ကိုယ်စားလှယ်မှာဇွန်းနဲ့300ကျော်တက်ရောက်ခဲ့တာမရှိပါဘူးနော်ဘယ်လွတ်တော်ကိုယ်စားလှယ်မှာဇွန်းနဲ့တက်ရောက်ခဲ့တာမရှိပါဘူးနော်ရှိပြီတို့တော့ဒါလည်းဆိုသူတို့ကဒီလွတ်တော်ကိုယ်စားလှယ်15ယောက်ကနေသူတို့ကို legitimacy ပေးပါတယ်ဆိုပြီးကမ်းမှာခြေလန့်ဟိုဘောနော်ခြေလန့်ဥပီကံမှာသူတို့ကနေပြီးကံမှာပြည်အောင်စွတ်တော်ကိုစားပြုကော်မတီစာမျိုးဖွဲ့လိုက်ပါတယ်နော်အဲ့ဒီအချိန်မှာကျွန်တော်တို့ကဗာလဲဆိုတော့ပြည်သူလူထုမှာခေါင်းဆောင်မရှိဘဲနဲ့ခေါင်းဆောင်ပြောင်းနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီပြည်အောင်စွတ်တော်ကိုစားပြုကော်မတီကိုနော်အားရဝမ်းသာကျွန်တော်ကြိုဆိုခဲ့ကြတယ်နော်သို့တော်ပြည်အောင်စွတ်တော်ကိုစားပြုကော်မတီဒီသူကဒီဘောနော်ဖေဖော်ဝါရီလနော်ဖေဖော်ဝါရီလ9ရက်နေ့မှာဖွဲ့ပြီးကြမှာဖေဖော်ဝါရီလ10ရက်နေ့မှာနှစ်ဦးထပ်ပြွယ်ပါတယ်ဒါကြောင့်သူတို့ပြောတဲ့ဇွန်းနေပါတယ်မပါတော့နှစ်ဦးထပ်ထည့်တယ်ထားပါတော့ထပ်ထည့်ပြီးကြမှာကျွန်တော်တို့ဒီနေရာမှာပြောစရာရှိတာကမတ်လ18ရက်နေ့မှာเนาะမတ်လ18ရက်နေ့မှာ NUCC ကိုဖွဲ့ပြီးကြမှာမတ်လ31ရက်နေ့မှာကျွန်တော်တို့ဒီချတာပေါ့เนาะ Federal Democracy เนาะ Democracy Federal ရောက်သူဒီပြဋ္ဌာန်းဆိုတာကိုကျွန်တော်တို့ပထမဘာရှင်းအနေနဲ့ထုတ်ပြန်နိုင်ခဲ့ပါတယ်နော်ပထမဘာရှင်းအနေနဲ့ထုတ်ပြန်နိုင်ခဲ့ပါတယ်အဲ့တော့ကျွန်တော်အင်မတန်မြန်တာကိုတွေ့ရပါလိမ့်မယ်နော်အင်မတန်မြန်တယ်ဆိုတာဒီမတ်လ18ရက်နေ့မှာ NUCC ဖွဲ့တယ်မတ်လ31ရက်နေ့မှာကျွန်တော်တို့ချာတာပထမဘာရှင်းကိုထုတ်ပြန်နိုင်ခဲ့တယ်နော်မတ်လပထမဘာရှင်းကိုထုတ်ပြန်နိုင်ခဲ့ပြီးခံမှာကျွန်တော်တို့ April လပေါ့နော်ဒီ April လဒီ26ရက်နေ့မှာCRPH မှာဘယ်သူတွေထပ်ဝင်လာလဲဆိုတော့ဥအောင်ကြည်ညွန့်နဲ့စီတူမောင်နဲ့တခြားတိုင်းရင်းသားကိုလည်းတယောက်ထပ်ပေါင်းပြီးကမှဥအောင်ကြည်ညွန့်ကို CRPH ရဲ့ဥက္ကဋ္ဌအဖြစ်နဲ့တင်မြောက်ပါတယ်။ဒါဒီအရေးကြီးပါတယ်နော်။ဘာဖြစ်လို့လဲဆိုတော့ဥအောင်ကြည်ညွန့်ဒီအဖမ်းခံခဲ့ရတာမဟုတ်ဖ ೇನೆ ပထမဆုံးသော CRPH ဖွဲ့တဲ့အချိန်မှာသူမပါဘူး။မပါဘူးဆိုတော့ဘာလို့မပါတာလဲ။နော်။ဒါပြန်စဉ်းစားရမယ်ခစား။နောက်ကြမှာလူလူကဟေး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 နဲ့ဒီ CR page ကိုအားပေးကံမှာသူကနေပြီးကံမှာပြုံးဆိုပြီးကံမှာခေါင်းဆောင်နေရာကိုတက်ပြီးတော့ထိုင်လိုက်တယ်ထိုင်ပြီးကံမှာစီတူမောင်ကိုဆက်သွင်းလိုက်တယ်စီတူမောင်ကိုဘာလို့ထည့်သွင်းလဲဆိုတော့စီတူမောင်ဒီကလည်းကြားလို့ရှင်သူကနေပြီးကံမှာပြောရိုးလေးပြောလို့ရှင်စီတူမောင်ဒီတော်တဲ့ကိုမရောက်ခဲ့ပဲနဲ့ဒီဘက်ကဒုတိယနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကိုတက်ရောက်ခဲ့တဲ့သူဖြစ်တယ်ဒါကျွန်တော်နေပြောမှာစီတူမောင်ကဘာလဲဆိုတော့သူကလွတ်တော်ကုသလေပဲဖြစ်တယ်သူ့ရဲ့နိုင်ငံရေးနောက်ခံတိတ်မရှိတို့တို့စီတူမောင်ကိုဘာလို့ထည့်လဲဆိုလို့ရှိရင်စီတူမောင်ဒီဒါပုံမှန်လေးပြောလို့ရှိရင်ဒါကျွန်တော်နေတဲ့ဒီဘောနော်ဒီကျွန်တော်တို့ရိုဟင်ဂျာကိစ္စမှာသူကဘာလဲဆိုတော့ဒီမွတ်စလင်လူမျိုးတွေကိုမွတ်စလင်လူမျိုးလို့ပြောမလားမသိကျွန်တော်ဒီလိုပဲပြောပါမယ်ဒီအပြာကောင်းအောင်မွတ်စလင်ဘာသာဝင်တွေကိုအပြာကောင်းအောင်လို့ကျွန်တော်အနေနဲ့ဒီလွတ်တော်ကိုလူတွေ CRP ချင်းမှာထပ်ပြီးတော့ထည့်လိုက်တာဘာဖြစ်လို့လဲဆိုတော့နိုင်ငံတကာဒီဒီရိုဟင်ဂျာအရေးမှာအင်မတန်မှပဲဒါဟုတ်ဘူးလို့ပြောမယ်တက်တက်ကြွကြနဲ့ကျွန်တော်တို့အရင်စိုက်ကြရဲဆိုမျိုးပြီးရအတွက်ကြောင့်ဒါကိုစီတူမောင်ကိုတမင်နဲ့ဥအောင်ကြည်ကြီးကခေါ်ပြီးထည့်လိုက်တယ်ဆိုပြီးကျွန်တော်လည်းပြောချင်ပါတယ်ဒါသူ့ပတ်စနယ်တက်ခိုက်တာမဟုတ်ဘူးเนาะအဲ့တော့စီတူမောင်ရဲ့နောက်ခံတပိုင်းကြောင်းနေတယ်ဘာမှမရှိဘူးသူဒီ CR page နောက်ခံတစ်ခုပဲရှိရဲဆိုပြီးကျွန်တော်ပြောချင်ပါတယ်ဒါကိုတပိုင်းဖြတ်ထားခဲ့ပါမယ်ဘာဖြစ်လို့လဲဆိုတော့ဒါကိုစီတူမောင်နဲ့ပတ်သက်ပြီးကမှကျွန်တော်နောက်ထပ်ပြောစရာရှိရဲတဲ့ကြောင့်ကျွန်တော်ဒီဒါမျိုးပြောရဖြစ်ပါတယ်เนาะအဲ့တော့ခုနပြောတယ် match 31နေမှာ charter ကိုဖွဲ့လိုက်တယ်ချာတာကိုဖွဲ့ပြီးကံမှာချာတာကိုဖွဲ့ပြီးကံမှာဒီချာတာပထမဘာရှင်းကိုအတိမပြုတ်နိုင်မင်းနဲ့ဟိုးအဝေးကြီးဝဲပြီးကံမှာ2020ဖေဖော်ဝါရီလောက်မှာဘာရှင်း1ကိုတည်ပြုတ်နိုင်တယ်နော်အဲ့တော့ဘာရှင်း1တဲ့ဘာရှင်း1ဘာကွာသွားလဲဆိုလို့ရှိရင်နော်ဘာရှင်း1မှာလွတ်တော်ခေါ်ခွင့်ရှိတယ်ဆိုတော့ပြန်ပါလာတယ်အဲ့ဒါဒီအင်မတန်အရေးကြီးပါတယ်နောက်ပိုင်းမှာပြောအောင်ဖြစ်ပါတယ်နော်ထားပါတော့ကျွန်တော်ဒီကိစ္စတွေထားပြီးကံမှာဒီ CR page ကနေပြီးကံမှာ NUG ကိုဖွဲ့လိုက်တယ်အခုနောက်ကျွန်တော်ပြောသွားတယ် CIB ဖွဲ့ခြင်းဒီเนาะလွတ်တော်ကိုယ်စားလှယ်ခက်လေလေ9ယောက်လောက်နဲ့လွတ်တော်ကိုယ်စားလှယ်ခက်ညံ့ညံ့ပေါ့နော်သူတို့ကြိုးစားရကမယ်လွတ်တော်ကိုယ်စားလှယ်ခက်ညံ့ညံ့9ယောက်လောက်ပေါင်းပြီးစုစုပေါင်း15ယောက်လောက်ထည့်တယ်လို့ကျွန်တော်ပြောတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် CIB 15ယောက်အ
အခုနောက်ထပ်ပေါင်းတဲ့အယောက်20ရဲ့ခေါင်းစဉ်တွေကလည်းဘာလို့တည်ရသူမှမတည်ပါဘူးနော်တိလ4 5ယောက်လောက်ရှိနော်အဲ့တော့ကျွန်တော်ကဗာပြောချင်တာလဲဆိုတော့သူတို့ကျိုးဆရာကမဲ့ကိုယ်စလဲတွေထည့်လိုက်တယ်နော်အခက်လဲလဲခက်လဲလဲဆိုတဲ့အပြင်သူကဒေါန်ဆန်းစုကြည်အပေါ်မှာအနာရှိတဲ့ဒေါန်ဆန်းစုကြည်ပေါ်မှာမကြေလည်တဲ့နော်လွတ်တော်ကိုယ်စလဲတချို့ကဒီ CIA ဘေးစင်မှာခေါင်းဆောင်နေနဲ့ယူလိုက်ကြတယ်ဒါကျွန်တော်အနေနဲ့ပြန်ကြောက်မယ်ဆိုပြောစရာတွေအများကြီးရှိပါထားပါတော့နော်အဲ့တော့အဲ့လိုမျိုးဖွဲ့ပြီးကြမှာသူတို့ကဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဒီတော်လန်ရေးကာလပေါ့နော်တော်လန်ရေးကာလကိုသူတို့ကနေပြီးကြမှာကျွန်တော်ပုံမှန်လေးလေးပြောရလို့ရှိရင်တော်လန်ရေးကာလကိုသူတို့အနေနဲ့ထိုးခွဲခဲ့ကြတယ်လို့ပဲကျွန်တော်ပြောချင်ပါတယ်နော်ဒီစကားကျွန်တော်တာဝန်ယူပြီးပြောတယ်ဘယ်သူပြောလဲဆိုကျွန်တော်ပြောတာနော်ဘာဖြစ်လို့ပြောတာလဲဆိုလို့ရှိရင်နော်ဒီတော်လန်ရေးအင်မတန်အားကောင်းနေတဲ့အချိန်စပြီးတော့ဤသူကအင်မတန်တက်ကြွနေတဲ့အချိန်မှာသူတို့ကအဲ့ပူနေတဲ့တန်ချောင်းကိုတူနဲ့မထူဘဲနဲ့တူပူနေတဲ့တန်ချောင်းကိုတစ်ဖြည်းဖြည်းအေးအောင်လို့အချိန်ဆွဲခဲ့ကြတယ်။နော်အချိန်ဆွဲခဲ့ကြတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ MUG ကိုစဖွဲ့ပြီးဆိုကနေက CRPH ထဲမှာလည်းထိုင်နေနော်ဒီဘက်မှာဖြစ်တဲ့ကျွန်တော်တို့ MUG ထဲမှာလည်းနှစ်ခုခွာထိုင်နေ Conflict of Interest ပေါ့နော်ဒီလိုမျိုးလုပ်တယ်။အဲ့လိုလုပ်တဲ့အကျဉ်းသူတို့ကဒီ MUG ကိုတော်လန်ရေးအဖွဲ့အနေနဲ့မဖွဲ့စည်းဘဲနဲ့ဘာလဲဆိုတော့ဝန်ဆောင်မှုပေးတဲ့အစိုးရအနေနဲ့ဖွဲ့စည်းခဲ့ကြတယ်။နော်ဝန်ဆောင်မှုပေးတဲ့အစိုးရအနေဖွဲ့စည်းဖွဲ့စည်းရဆိုခဲ့ရအစိုးရဆိုတာမျိုးကကျွန်တော်တို့ကဒီကျွန်တော်တို့ပြည်သူ့ကိုဝန်ဆောင်မှုပေးတာအဲ့တော့သူတို့စဖွဲ့ကနေကဘာပြောတယ်လဲဆိုတော့ CDM မျိုးလစာပေးမယ်ဆိုပြီးကမှဘတ်မဆော်ရီဘတ်မဟုတ်ဘူးကျွန်တော်တို့ US ဒေါ်လာတန်း800ရတော့မှာပါဆိုပြီးကမှဒေါက်တာဒုခောင်ကစတင်တယ်။နော် Facebook ပေါ်မှာစတင်တယ်။ဒါအပြင် budget ဆိုတဲ့နေရာမှာ CDM တွေအကုန်လုံးကိုလစာပေးမယ်ဆိုပြီးကမှကိုတင်ထွန်းနိုင်ကလဲလာချက်လုံးမှာထုတ်ပြောတယ်နော်အဲ့လိုမျိုးပြောတာတွေဟာသူတို့တာဝန်တစ်ခုမှခံစရာမလိုဘဲနဲ့သူတို့ကဘာကိုမျှော်လင့်ထားလဲဆိုတော့ပြည်သူလူထုရဲ့တက်ကြွလှုပ်ရှားမှုနဲ့ပြည်သူလူထုရဲ့တက်ကြွလှုပ်ရှားမှုနဲ့ဘာဖြစ်သွားမလဲဆိုတော့စစ်ကောင်စီကအလိုလိုပြိုကျသွားပြီးကမှသူတို့လည်းအာဏာရောအင့်ဆိုပြီးပေးလာမယ်လို့သူတို့ယူဆတဲ့အတွက်ကြောင့်သူတို့ကဘာကိုမှမပြင်ဆင်မနဲ့အစိုးရဖွဲ့ဝင်တွေစိုင်းပြင်းနေကြတယ်နော်စိုင်းပြင်းခဲ့ကြတယ်ဟုတ်ပြီဒီလိုအစိုးရဖွဲ့ရုံနဲ့ဘိုးဘွယ်ဆိုင်ပြင်းခဲ့ကြတယ်ဆိုလို့ရှိရင်ကျွန်တော်တို့လည်းအဖြစ်ပြောစရာမရှိပါဘူးမရှိဘူးနော်သို့တော်လည်းပဲသူတို့ကဘာလာလဲဆိုတော့ဖက်ဒရယ်တက်မတော်ကြီးဖွဲ့စည်းတော့မယ်နော် PDF အနေနဲ့ဖွဲ့စည်းကြတော့မယ်ငါတို့ကိုလှူကြရသည်ထားကြတယ်နော်ဖက်ဒရယ်တက်မတော်ဖွဲ့တော်မယ်ဆိုတဲ့စကားတည်းရှင်းပြောလို့ရှိရင်နိုင်အောင်တိုက်ရင်တိုက်မတိုက်ရင်တဘုံလုံးတော့မယ်ဆိုတဲ့သဘောပဲနော်ဒါရှင်းရှင်းလေးနော်လက်နဲ့ကင်တိုက်ပွဲဝင်တော့မယ်ဆိုတဲ့သဘောပဲသူတို့ပြောခဲ့ကြတယ်အကုန်ရှိအဲ့တော့လက်နဲ့ကင်တိုက်ပွဲဝင်တော့ဆိုပြည်သူကသဘောကျတဲ့အခါကျပြည်သူကသူတို့ကိုယ်တိုင်ပဲသူတို့ကဒီကြိုတင်ပြင်ဆင်တဲ့အနေနဲ့ကျွန်တော်တို့ကဒီချင်းပြည်နယ်ကစပြီးကမှတူမီနဲ့စပြီးကမှနော်ချင်းပြည်နယ်ကနေတူမီနဲ့စပြီးကမှစစ်တပ်ကိုဒီရရလက်နဲ့ဆွဲတိုင်ပြီးတော်လိုင်းခဲ့ကြတယ်နော်အဲ့ဒီအချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ဘာတွေဖြစ်နေလဲဆိုတော့ဒီဘာတွေဖြစ်နေလဲဆိုလို့ရှိရင် CRPH ကနေပြီးကမှ NUG အစိုးရဖွဲ့ပြီးသူတို့ငွေတွေကောက်နေကြတယ်။အဲ့ဒီငွေတွေကောက်နေတဲ့အချိန်မှာတော့ဘာလဲဆိုတော့ချင်းကနေစပြီးစကိုင်းမှာကျွန်တော်တို့ကို့မြေကိုရောင်းပြီးကမှအညာသားတွေကညံ့ညံ့ဆိုင်ဆိုင်ထတာကြကြတော်လန်ခဲ့ကြတယ်။နော်ကို့မြေကိုရောင်းပြီးကမှကို့လက်နက်ကိုဝယ်ပြီးကမှ breather mine တွေဆင်ပြီးကမှစစ်ကောင်စီကိုတိုက်ခိုက်ခဲ့ကြတယ်။နော်အဲ့လိုတိုက်ခိုက်နေတဲ့အချိန်မှာတကယ်လို့များတာနော်တကယ်လို့များတာအညာကနော်တိုက်နေတဲ့ဘောနော်ဒီကိုထူကိုထတိုက်နေတဲ့ local PDF တွေကိုနော်သူတို့ရရှိတဲ့ပတ်စံတွေကနေပြီးတမ်းမှာငွေတွေကိုအဲ့ဒီအချိန်မှာပို့နိုင်ခဲ့လို့ရှိရင်နော်အခုလွတ်မြောက်နေပြီအစ်စ်ဒီအညာဖြစ်ရမှာဘာဖြစ်လို့လဲဆိုတော့အညာဟာအင်မတန်မှကြီးကြီးမားမားစိုးမိုးထားနိုင်ခဲ့တာအမှန်ပဲဒါလူလည်းညင်းလို့မရဘူးအဲ့လိုစူးမှုထားရတဲ့အတူဒီကျွန်တော်တို့ဗာလဲဆိုတော့ကိုယ်တိုင်လှုပ်ခဲ့ရတဲ့လက်လှုပ်တထောင်ဒိုးလေးတွေနဲ့တိုက်နေခဲ့ရတဲ့ပြည်သူတွေအညာသားလေးတွေဟာနော်ချိန်ညက်ဖက်နယ်လေးတွေနဲ့နော်မီးလောင်တိုက်သွင်းခံခဲ့ရတယ်အမှန်ပဲနော်အဲ့ဒီအချိန်မှာနော်အဲ့ဒီအချိန်မှာ CRPH ကဗာလုပ်နေတယ်ဆိုတော့ရတဲ့ပတ်စံလေးကိုနော်ခင်တယ်လို့တုံ့ဆွဲနေခဲ့တယ်။ဒါသူတို့ငွေစည်းရင်းမရှင်းရဲဘူး။နော်။
မရှိမရှိရင်းတဲ့အပြင်သူတို့ဘာငားတာလဲဆိုတော့ဒီခုနကပြောလို့ကျွန်တော်အစဲခံခဲ့ရတဲ့ post ပါ။ဘာလဲဆိုတော့ဒီကိုလွန်ကိုလက်ကနေပြီးကမှဒီမင်းဆောင်ပါ။ဘတ်9000ကအိမ်ငားတာ။အဲ့ဒါကိုသူတို့ဘတ်9000မရှိပါဘူးလို့ပြောလို့ပြောနော်။လူ10ယောက်လောက်နေပါတယ်ပြောလို့ပြော။လူအယောက်20ယောက်နေပါတယ်ပြောလို့ပြော။နောက်တစ်ခုကဒီငွေဟာကိုလွန်ကိုလက်ကိုချစ်လို့ပေးထားတဲ့နော်တခြားလှူထားတဲ့သူ့ကိုတီးတဲ့လှူထားတဲ့ငွေပါလို့ပြောလို့ပြော။အဲ့လိုပြောတာတွေပြန်နေဒီခင်များတို့ကိုခင်များတို့အဆက်ခွဲနေတာကျွန်တော်ဟိုကတော့ပါကျွန်တော်စောက်တဲ့မပြောချင်လို့ကျွန်တော်အနေနဲ့ခင်ဗျားတို့ကိုခင်ဗျားတို့အဆက်ခွဲနေရအဲ့ဒီပြည်သူပတ်စံတဲ့ငွေကိုအဲ့လိုကိုယ်ကအိတ်ထောင်ထဲပြီးငါ့ကိုပေးတဲ့ပတ်စံလို့တက်တက်လုပ်လို့မရဘူးပူးတဲ့ထက်ရတာအဲ့လိုမျိုးတွေပြောပြီးကမှသူတို့ကဖြုံတီးနေခဲ့ကြတယ်အဲ့လိုဖြုံတီးတဲ့အပြင်ဘာလဲဆိုတော့သူတို့ကသူတို့ရဲ့ PDF မဟုတ်လို့ရှိရင်တစ်ချိန်ချိန်မှာသူတို့ရဲ့ PDF မဟုတ်လို့ရှိရင်တစ်ချိန်ချိန်မှာသူတို့ကအကျန်းဖက်ဖြစ်လာလိမ့်မယ်ဒါအတွက်ကြောင့်နော်လက်နက်ကိုပေးဖို့အင်မတန်ခက်ပါတယ်ဆိုပြီးကံမနော်ဒေါက်တာတူးခေါင်က Facebook ပေါ်မှာစတင်တယ်တိမ်နဲ့ဆိုတာတိမ်နေနိုင်တဲ့နက်ဒါကြောင့်တစ်ချိန်ချင်းမှာအကျန်းဖက်ဖြစ်သွားရင်ဘယ်သူရှင်းလင်းပေးမလဲဆိုပြီးဒေါက်တာတူးခေါင်ကစတင်တယ်အဲ့လိုစတင်တဲ့အခါမှာဘာဖြစ်လာလဲဆိုတော့ local PDF တွေဟာနော်မရတော့ဘူးတစ်ချိန်ထဲမှာပဲ Facebook က lobby တယောက်ကနေပြီးကမှ NUG ကိုလှူလို့ဖြစ်ရင်တကယ်တမ်းလက်နက်တွေရတယ်နော် NUG ကိုဝိုင်းလှူကြဆိုပြီးကမှလက်နက်လေးတစ်လက်နဲ့လက်လောက်ကိုပြပြီးကမှ Facebook ပေါ်မှာတင်လိုက်တဲ့ခါကျလူတွေက NUG ကိုပြုံပြီးကမှပတ်စံတွေပေးကြတော့တယ်ဒါကကျွန်တော်တို့ခြူစီထည့်တယ်ခေါ်တယ်ခြူစီဆိုတာဘာလဲသိလားကျွန်တော်ရေထွက်အောင်လို့ဆိုရင်အပြင်ကရေတစ်ခွက်နှစ်ခွက်လောင်းပြရတာမျိုးအဲ့လိုမျိုးခြူစီထည့်တယ်ဆိုတာဘာလဲဆိုတော့ပေးတယ်လို့လူနဲ့လက်နက်တစ်လက်နဲ့လက်လောက်ကိုရိုက်ပြလိုက်တဲ့ခါကျတော့အခါကျလို့ရှိရင်ပြည်သူက NUG ပဲလှူကြတယ်အဲ့ခါမှာဘာဖြစ်လဲဆိုတော့အညာကကိုထုကိုထပေါ့နော်ကိုလက်နဲ့ကလေးတွေကိုမြေလေးတွေကိုခြံလေးတွေကိုရောင်းပြီးကံမှနော်ဒီကိုလက်နဲ့လေးကိုစုဆောင်းနေရတဲ့သူတွေကတစ်ဖြည်းဖြည်းချင်းနဲ့ပဲသူတို့ဟာတစ်ဖြည်းဖြည်းချင်းပွဲပြောက်သွားတယ်တစ်ဖြည်းဖြည်းချင်းနဲ့အနှိမ့်ဆက်ခံတစ်ချိန်တည်းမှာပဲဒီမြေပြင်ပေါ်မှာရှိရတဲ့မြို့ပြီးပြည်ကြီးမှာမြန်မြန်ဆိုင်ဆိုင်ရှိနေကြတယ် UG တွေဟာလည်းတစ်ဖြည်းဖြည်းနဲ့ပြောက်ွေသွားကြတယ်နော်တစ်ဖြည်းဖြည်းပြောက်ွေ UG တွေဖြည်းဖြည်းပြောက်ွေသွားတဲ့ညမှာစောစောကပြောတယ်ပတ်စံတွေကိုတင်းယူယုံနေမကဘူးတခြားသောကွန်ရက်တစ်ခုအနေနဲ့ UG တွေကိုမက်လုံးပေးပြီးခံမှာပေါ့နော်မက်လုံးပေးပြီးခံမှာဒီတယောက်ယောက်နဲ့ချိတ်ဆက်ပါပြောပြီးခံမှာလောက်ခဲ့တဲ့တန်တရားဖြစ်เสีย movement တွေလည်းကျွန်တော်တို့တွေ့ဘူးတယ်ဒါတွေကကျွန်တော်ထုတ်ပြောလို့မရသေးတဲ့ကြောင့်ကျွန်တော်ထုတ်မပြောသေးဘူးသို့တော်လည်းပဲကျွန်တော်တို့ကဘာလဲဆိုတော့ဒီတချို့သော UG တွေဟာပေါ့နော်ငကူ mission ပေါ်ဆောင်နေတဲ့အကောင့်သားသူတို့ mission တွေပေးကြပါပေးကြပါ mission အသေးစိတ်ပေးကြပါပြောပြီးကံမှလုပ်လိုက်တဲ့ mission ပြီးဆက်လုပ်မရတဲ့ခဏနားလိုက်မယ်ဒါကိုကျွန်တော်ခဏထားလိုက်တယ်နော်အဲ့ဒီအတွက်ကြောင့်ကျွန်တော်ဘာလဲဆိုတော့အတိတ်ကကြတာဒီကျွန်တော်ကဘာလဲဆိုတော့အညာမှာနော်အသေးခံတိုက်နေတဲ့အချိန်မှာရတဲ့ပတ်စံမျိုးအညာမှာလက်နဲ့အနေနဲ့မပူဘူးနဲ့သူတို့အနေနဲ့စုဆောင်းထားတာဒီပုံမှန်တော့ကျွန်တော်ကသွေးယူသားယူလို့အစားထင်ခဲ့တာနောက်ကြတော့မဟုတ်တော့ဘာလဲဆိုတော့နိုင်ငံရေးရှေ့ခွဲ့အနေနဲ့ຢာလဲညက်စီကြက်လဲပန်းစီယူပြောလို့ရှိရင်ဒီ local PDF တွေတိုက်တဲ့အခါမှာစစ်တပ်လဲအာနေသွားမယ်နော်ဒီ local PDF တွေလဲအာနေသွားချိန်မှာဂျားတွေကຢာသမားကဒီကြက်နှစ်ကောင်လုံးကိုဖမ်းလို့ຢာသွားပြီဆိုတာမျိုးနော်ဒီကြက်နှစ်ကောင်လုံးကိုဖမ်းလို့ຢာသွားပြီဆိုတာမျိုးသူအနေနဲ့ကြက်စီထားခဲ့တာအထူးသဖြင့်ကျွန်တော်ကဘာလဲဆိုတော့ဘာကိုသွားတွေ့လဲဆိုတော့ရိုးရိုးလေးစဉ်းစားကြည့်အညာမှာဘယ်နေ့မှာဘယ်ပြည်သူတွေမီးရှို့ခံရဆိုတဲ့တည်င်းနေမှာလည်းမရောကျွန်တော်ပြန်ပြီးခံမှာဒါတွေကိုရက်ဆွဲနေကပြန်စီစဉ်လာတစ်ချိန်တည်းမှာနော်ဒီ NUG အစိုးရနေပြီးခံမှာဒီကော်တူလေးဘက်ကနော်ဒီမဟာမိတ်ဗသူတွေကိုလက်နဲ့ဆန်လိုက်ပါပြီနောက်မဟာဒီရှမ်းပြည်မြောက်ပိုင်းကမဟာမိတ်ဗသူတွေကိုလက်နဲ့ဆန်လိုက်ပါပြီဆိုတဲ့တည်င်းနဲ့ရှင်းပြီးတိုက်ကြည့်လိုက်လို့ရှိအညာမှာတည်နေတဲ့အချိန်မှာတော့မှသူတို့ကဒီဘက်မှာရှိတဲ့ဒီမဟာမိတ်တွေကိုလက်နဲ့ဆင်နေတယ်ဆိုတာမျိုးသူတို့လုံနေကြတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ပြောချင်တဲ့သဘောတရားကနော်အညာကိုတမဲတက်တက်ထိုးကျွေးခဲ့တာဆိုပြီးကျွန်တော်ဒီနဲ့ဒီလိုပဲမြင်တယ်တခြားမြင်နေရမှာကျွန်တော်မြင်တယ်လို့မြင်ချင်လို့ရှိရင်နော်ရှေ့မှာရှိတဲ့ရက်စွဲတွေမှာပြန်ပြီးကံမှာအညာမှာတိုက်ပွဲဖြစ်ပြီးကံမှာကြနေတဲ့အချိန်မှာ NUG ပတ်စံတွေဖြိုင်ဖြိုင်ဝင်ပြီးကံမှာ NUG project တွေလုပ်နေတဲ့အချိန်ဆိုတာမျိုးကိုကျွန်တော်ပြန်ကြည့်ရင်သိလိမ့်မယ်နော်ဒါကကျွန်တော်ဘာလဲဆိုတော့အတိတ်တုန်းက NUG ဒီတမင်တက်တက်တော့ဒီရာလဲညက်စီကြက်လဲပန်းစီဆိုတာမျိုးလုတ်ခဲဆိုတာမျိုးတစ်ချက်ပြောချင်တာဖြစ်တယ်နော်
နောက်တစ်ခုကပါလဲဆိုတော့ဒီနော်ကျွန်တော်တို့အစိုးရသည်အစိုးရအလုပ်ကိုမလုပ်ဖဲနဲ့ project ကိုပဲလုပ်နေကြတယ်။ဒါရှင်းရှင်းလေးပဲ project ဆိုတာခုနနိုင်ငံတကာလာတဲ့ project တွေရှိတယ်နော်။အဲနိုင်ငံတကာလာတဲ့ project ဆိုတာဘယ်သူမှလက်နဲ့ဆင်ဖို့မလုပ်ဘူး။လူသားချင်းစတာနာမှုကူညီထောက်ဒီကူညီထောက်ပံ့ရေး project တွေပဲလာတယ်။အဲ့ဒီ project တွေကိုအစိုးရအနေပြီးကြမှာအစိုးရဆိုတဲ့ဒါကြီးတာဝန်ခံတဲ့လူတွေအကုန်လုံးက project တွေရှောက်တယ်နော် project တွေကိုပဲသူကနေပြီးကြမှာသူ့ရဲ့သူတို့ရဲ့လက်တူလက်တောင်းခံတဲ့ CDN တွေကိုပြန်ပေးတယ်နော်။အဲ့ project တွေကိုပဲသူတို့စသုံးတယ်နောက်တစ်ခုကပေးတဲ့ငွေတွေကိုပဲစသုံးတယ်ဒီလိုမျိုးလုပ်နေကြတယ်နော်အဲ့ဒီအတွက်ကြောင့်ကျွန်တော်ကဘာကိုပြောချင်တာလဲဆိုတော့ဒီမှာဒီ NUG ဒီတော်လှန်ရေးကိုဟုတ်တိပတ်တိဘာမှမလုပ်ခဲ့ဘူးနော်ဟုတ်တိပတ်တိဘာမှမလုပ်ခဲ့ဘူးတိမ့်ပိုက်တန်ရေးကိုဘာမှမလုပ်ခဲ့ဘူးပို့ပြီးကမှတော်လှန်ရေးကိုထိုးခွဲတဲ့နေရာရအောင်လို့အညာမှာအခုဘာဖြစ်သွားပြီလဲအညာမှာအခုဘေးသာမိုင်းလည်းမဆင်နိုင်တော့ဘူးတိုက်တယ်မတိုက်နိုင်တော့ဘူးအဲ့ဒါအညာက local ကြီးအားယော့သွားရုံနဲ့မကဘူးเนาะသူတို့ကထိုးခွဲလိုက်လို့ဒါကျွန်တော်ပြန်ပြောပြရမယ်ဒါကျွန်တော်ကဒီလိုဆွတ်ဆွဲချက်ကြီးကိုကျွန်တော်ဆွတ်ဆွဲတယ်ဆိုတာကအလကားနေဆွတ်ဆွဲတာမဟုတ်ဘူးเนาะအညာမှာကိုယ့်ပတ်စံနဲ့ကိုယ်ကိုယ်မြေကိုရောင်းပြီးလက်နဲ့ဝဲပြီးတိုက်တုံးကဘယ်ဒေသကိုမသွားဘူးဒီဒေသကိုဝင်လို့ရှိရင်เนาะဒီဒေသကိုဝင်လို့ရှိရင်သတင်းပို့ရမယ်ဘယ်တော့မှရှိဘူးလို့မရှိဘူးကိုယ့်ကိုတိုက်ကြတာပဲအခုကြတော့ပတ်ကပ်ဖတွေရောက်လိုက်တာပတ်ကပ်ဖတွေကနည်းမြေချပြီးကမှဒီဒေသကိုဝင်သတင်းပို့ဟိုဒေသကိုဝင်သတင်းပို့သူတို့ကိုယ်တိုင်ကဒီတော်လှန်ရေးကိုထိုးခွဲပြီးကမှတော်လှန်ရေးမှာ तू ကဘာလဲဆိုတော့ငါတို့ကတည်ရဝင်အစိုးရငါတို့ကိုသတင်းပို့ရမယ်ငါတို့ကိုပြောရမယ်မင်းတို့တိုက်ချင်လို့ရှိရင်ငါပြောပြီးမှတိုက်ဘုန်းကလှုပ်ဝင်ရတာလည်းအဲ့ဒါပဲဘုန်းကကတိုက်ချင်တယ်သူတို့ကဒီလေမျိုးမဝင်ရဘူးเนาะသူတို့ကိုသတင်းမပို့ရင်မတိုက်ရဘူးဒီလိုမျိုးတွေလုပ်နေတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့သူတို့ကနေမြေလုတော့ဟိုဘက်ကလည်းနေမြေပြန်လုရတော့တာပဲရှင်းရှင်းပြောလို့ရှိရင်ကိုယ်နေမြေကိုတိဆောက်ရတော့တာဖြစ်သွားတယ်အဲ့ဒီခါကျလို့ရှိရင်ရှင်းရှင်းလေးပြောလို့ရှိရင်စီးလုံးမှုကပြိုကွဲသွားတယ်စီးလုံးမှုကပြိုကွဲသွားတယ်နောက်ထပ်ကြားရတဲ့တဲ့ဘုကျွန်တော်ပြောပြပါဦးမယ်နော်ဒါကပြုတ်ကိုပြောရမယ်ကိစ္စမလို့ကျွန်တော်ပြောတာဘာလဲဆိုတော့ဘုန်းကားဒီအလုံးမလုပ်ဘူးနော်တချင်းစုံနေတယ်ဒီလိုပဲပြောကြတယ်မြင်မြင်မှအဲ့လိုမဟုတ်ဘူးမြင်မြင်မှခုနပြောလို့ဘုန်းကားတက်ကိုတက်ရအောင်လို့ဆိုပြီးမြေပြင်ကဟိုနော်ဒီ NUG PDF က NUG ပတ်ကပ်ဖာလာညှိတယ်ညှိပြီးတော့ပြူရော်တိုက်တယ်နိုင်သွားတယ်နိုင်သွားတဲ့အခါမှာအဲ့ပတ်ကပ်ဖာပါလဲဆိုတော့အဲ့ဒီသတင်းကိုမထုတ်ပြန်ပါနဲ့ဘုန်းကားတို့ BNR တွေကိုတိုက်တယ်လို့ပဲထုတ်ပြန်ပါနဲ့ထုတ်ပြန်လိုက်လို့ရှိရင်နော်ထုတ်ပြန်လိုက်လို့ရှိရင်ကျွန်တော်တို့ဒီ MOD ကနေပြီးသူတို့ကိုနော်အရင်ကမှကြောက်လို့ပါဆိုပြောတယ်အဲ့လိုမျိုးလုပ်ပြီးကြမှာဘုန်းတော်ကားကိုလည်းကျွန်တော်အနေနဲ့ဒါရှင်းရှင်းလင်းပြောလို့ရှိရင်ဒီလိုမျိုးဂုတ်ခံနေတာမျိုးမလုပ်တင်ပါဘူးဒါပုံမှန်လင်းပြောမှရှိရင်ဒါကြီးကျွန်တော်ကကူတိုက်ရင်ကူတိုက်တယ်ပေါ့နော်အခုပြည်သူလူထုအထင်လွဲမဲ့ကိစ္စမျိုးအနေနဲ့ဒီလိုမျိုးငုတ်ခံတယ်မလုပ်တင်ဘူးသူကူတိုက်တဲ့ဟာမျိုးကို MODD မှာဆိုလို့ဟိုဘက်ကပါပြီးဆိုတာဒါဓာတ်လိုက်ပြီးပတ်လိုက်ပြီးပတ်ရိုက်တဲ့သဘောမျိုးလိုပဲကျွန်တော်မြင်တယ်နော်အဲ့ဒီအတွက်ကြောင့်ကျွန်တော်ပြောရလဲဆိုဘုန်းတော်ကားဆိုလို့ရှိရင်တိုက်ရင်လည်းတိုက်ပြလိုက်တိုက်ပြလို့ရှိရင်ပါရင်ပါတယ်ပေါ့ဒါသာရိုးရိုးသားသားပဲဝန်ခံရမယ်ကိစ္စNUG ကိုကိုဆွေးရအနေနဲ့သဘောကိုမထားတဲ့နောက်ကျွန်တော်အနေနဲ့တော့ဒါပုံမှန်လေးပြောလာ။ဟုတ်ဆိုတော့သူကကိုရဲ့ဒီတက်သားအဖြစ်ကိုရဲ့ကူညီနေတော့မဟာမိတ်အဖြစ်မမြင်မနဲ့ကိုကိုရန်သူဖြစ်နေမြင်နေတာအင်မတန်တိသာနေတဲ့ကိစ္စဖြစ်နေတာ။နော်။အဲ့ဒီအတွက်ကြောင့်ကျွန်တော်အနေနဲ့ဒါပုံမှန်လေးပြောလို့ရှိရင်ဒီ local PDF တွေကို NUG သွားပြီးတူထောင်စေကြတော့။နောက်တစ်ခုကဒီ PDF ဒီပတ်ကဖားတွေကဟိုရိုးသားသောတက်ဖွဲ့တွေနဲ့အနေနဲ့ပတ်စံလေးရတာကိုမျှော်ဖို့ပြီးကြမှာ NUG MOD တိုက်မှာကိုမျှော်နေတဲ့နောက်သူတို့ကတိုက်မှာမဟုတ်တော့ဘူးဒါပုံမှန်လေးပြောတာနော်အဲ့တော့ဒါပြောဒါလေးခဏချက်ထားအောင်အဲ့တော့ကျွန်တော်တို့ကဒီအတိတ်ကာလကအဲ့လိုမျိုးဖြစ်ခဲ့တဲ့အခါကြာလို့ရှိရင်အကျဉ်းအနေနဲ့များပါခင်နော်အတိတ်ကာလအဲ့လိုမျိုးဖြစ်ခဲ့တဲ့အခါကြာလို့ရှိရင်ကျွန်တော်တို့ပစ္စုပန်မှာနော်ဒီပစ္စုပန်မှာဘာဖြစ်လာလဲပစ္စုပန်မှာဘာဖြစ်လာလဲဆိုတော့ MUG ဒီ trust building ခေါ်တဲ့ trust building ခေါ်တဲ့ယုံကြည်မှုကိုမတည်ဆောက်နိုင်ခဲ့ဘူး။အဲ့ဒီယုံကြည်မှုကိုမတည်ဆောက်နိုင်ခိုင်းရင်ကျွန်တော်တို့လိုလူတွေပြောလို့မဟုတ်ဘူး။ကျွန်တော်တို့တပ်ပါတီဆိုပြီးပြောလို့မဟုတ်ဘူး။ NUCC ကထိုးချလို့မဟုတ်ဘူး။သူတို့ကိုယ်တိုင်သူတို့ပြောတဲ့စကားကိုတစ်ခုမှမတည်နိုင်ခဲ့လို့ပဲ။ Federal တပ်မတော်ကြီးပေါ်လာတော့မပြောတယ်မထွက်လာဘူး။နော်။နော်။ CDM တွေလက်သပေးတော့မပြောတယ်မထွက်လာဘူး။နော်။တော်လိုင်းနှစ်နှစ်ပဲကြာမပြောတယ်မထွက်လာဘူး။
သူတို့ပြောသမျှဘာဖြစ်လာတော့ဘာမှဖြစ်မလာဘူးပတ်ဆိုင်မဲယူသွားပြီးကံမနော်အလုံးနဲ့တည်းနေနေဒီလူနေနေပြန်ထည့်သူတို့အိမ်ထဲမြဲမြဲထည့်တာလူတိုင်းလောက်တက်တယ်နော်နော်ပတ်ဆိုင်မဲသမျှတိမ်ကျုံပြီးကံမကြိုက်တဲ့လူကိုကိုကြိုက်တဲ့လောက်လေးပေးတာတော့လူတိုင်းလောက်တက်တယ်အဲ့လိုမရှက်လို့လာရေဒါကြီးကိုလောက်တက်ပါတယ်ပြောနေတာနော်ဟိုတိုင်းရင်းသားတွေကလည်းလောက်ပေးမှာပဲတိုင်းရင်းသားတွေကဘာလောက်ပေးမလဲဆိုတော့တိုင်းရင်းသားတွေကိုသူကပတ်ဆက်ပေးခိုင်းလို့ကြံတဲ့ခါကျတိုင်းရင်းသားတွေကလည်းလောက်ပေးမှာဆိုတာသူကဘာလဲဆိုတော့ပတ်ဆက်ကြီးမဲ့ဆိုလောက်ချင်မှလောက်မယ်ဒါပုံမှန်နေပြောတာသူတို့ကိုလူကြီးလေလာကြရင်ကိုကလည်းလူကြီးလေပြန်ကြမှာပဲနော်အဲ့တော့ဒီနေရာမှာဘာဖြစ်လာလဲဆိုတော့သူတို့အလုံးလုံးနေတာဘာနဲ့လုံးနေတာလဲလို့ပြန်ပြောလို့ရှိရင် Federal Democracy Charter ကြီးနဲ့လုံးလုံးနေပါတယ်လို့ပြောတယ်ဒါဖြစ်ရင်ကျွန်တော်ပြန်ပြောပြတယ်စောစောက Federal Democracy Charter ဒီ2021ခုနှစ်မတ်လ31ရက်နေ့မှာထုတ်ခဲ့တာနော်မတ်လ31ရက်နေ့နေပြီးက2022ခုနှစ်ဖေဖော်ဝါရီလ22ရက်နေ့ကျမှ version 2အနေနဲ့ကြောင်းနိုင်တယ် version 1နဲ့ version 2ပါကွာလဲ version 1မှာလွတ်တော်ခေါ်ခွင့်မပါဘူး version 2မှာလွတ်တော်ခေါ်ခွင့်ပါတယ်အဲ့ပါကွာလဲဒီလား2008ဖွဲ့စည်းပုံကိုဖျက်လိုက်ပြီးဆိုပြီးကံမှာလွတ်တော်ပြန်ခေါ်ခွင့်လုပ်မယ်ဆိုတာပါလဲဆိုတော့ NUCC ကိုစင်ကြိမ်ထောင်တာအဲ့ဒါဒီ April လမှာဥအောင်ကြည်ညွန့်ဝင်လာပြီးကံမှာ charter မှာဝင်ရှုပ်တာအမှုနဲ့ပြောလို့ရှိရင်ဥအောင်ကြည်ညွန့်သည် NUCC ရဲ့နေပြီးတော့ NLD ကိုဆွဲထုတ်သွားတယ်ဘာလို့ဆွဲထုတ်သွားတာလဲအကြံစီရှိလို့ဆွဲထုတ်သွားတာဆွဲထုတ်ပြီးကံမှာမထုတ်တယ်လို့တိတ်တိခိုးလေးနေတယ်တင်းနေထွက်လာတော့သူကမဟုတ်ပါဘူးထွက်ကားတယ်အဲ့ဒါကြီးရက်ဆရာကြီးနော်ဘာလဲဆိုတော့ဒီပါတီကပါတီကိုဆွဲထုတ်ပြီးကံမှာပါတီကမဟုတ်ပါဘူးပါနေပါလေဆိုတာအခုကြာသူတို့ကအင်းအားလည်းပြည်လာရော NUCC ကိုဘက်ကန်ရောအင်းအားပြည်လာပြီလို့ယူဆတဲ့ခါကြလို့ရှင်ဘက်ကန်တယ် NUCC ကောင်းတယ်လို့မပြောဘူးသို့တော်လည်းပဲတစ်ဖက်မှာကျွန်တော်ပြန်စဉ်းစားကြည့်သူတို့သဘောတူညီထားတဲ့ charter တည်နော်သူတို့သဘောတူညီထားတဲ့ charter တည်နော် NUG ကို NUCC ကနေအသိမှတ်ပြုပေးမယ်နော် NUCC ဒီ CRPH တဲ့ကြီးတယ်ဘာဖြစ်လို့လဲဆိုတော့ CRPH ဒီ NUCC ရဲ့အဖွဲ့၅ဖွဲ့တွေရဲ့တစိတ်တစ်ပိုင်းပဲပါတာနော်အဖွဲ့၅ဖွဲ့တွေရဲ့တစ်ပိုင်းပဲပါတယ်အဲဒါကြောင့် CRPH ထက် NUCC ဒီကြီးတယ် theory ကသဘောတရားအရကြီးကိုကြီးတယ်ဘာဖြစ်လဲဆိုတော့ all inclusive ပို့ဖြစ်တယ်နော်အဲ့တော့ NUG ထက် NUCC ဒီကြီးတယ် NUCC ထက် NUCC က6လတစ်ချိန်ကျင်းပပေးတော့ပြည်သူညီလာခံဒီပို့ကြီးတယ်ဒါ charter တွေကပါတဲ့အတိုင်းကျွန်တော်ပြောတာသူတို့ charter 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 ဆိုပြီးတော့2022လောက်မှာထတင်တာအစတော့ charter ကိုမသိကြောက်စားပြီးအသားလေးခိုးဖွဲ့ဖွက်ထားတာဘာလို့ဖွက်ထားရတဲ့လဲသူတို့လှုပ်ချင်ရလှုပ်ဖို့ဖွက်ထားတာလှုပ်ချင်ရလို့ဖွက်ထားပြီးကမှတိုင်းရင်းသားတွေကအတန်ထွက်လာတော့ charter နဲ့လှုပ်မယ်ဆိုပြီးတော့ပြန်ပြီးကမှအတန်ထွက်တာဒါဒီမယိုးသားတာကိုပြနေတာနော်အစကနေ charter ကိုပြည်သူသိအောင်ဘယ်သူမှမလုပ်ခဲ့ဘူးရိုးရိုးပဲပြောမယ်ဘယ်သူမှမလုပ်ခဲ့ဘူး NUCC လည်းမလုပ်ခဲ့ဘူး NUG လည်းမလုပ်ခဲ့ဘူးcharter ဒီအသက်သွေးကြောပါလို့ပါဆက်ကပြောတာ charter ကိုပြည်သူနားလည်အောင်ဘယ်သူမှရှင်းမပြဘူး။ဘာဖြစ်လဲဆိုတော့ charter ကိုဖောက်မှောက်လိုက်တွန်လိုက်နော်။တရေခွင်ဥပဒေလေးလုံးချင်တဲ့အတွက်ကြောင့်နှစ်ဖွဲ့လုံးကမယိုးမသားနဲ့အဲ့ဒီ charter ကိုပြည်သူကိုထုတ်မပြခဲ့ရတနှစ်ကျော်ကြာ။နော်။အဲ့တော့ကျွန်တော်ခု charter ကြောင်းပြန်ပြောအောင်။အဲ့တော့2022ခုနှစ်မေလမှာ ND ဗာလဲဆိုတော့ဒီ NLD ကနေပြီးတော့ NUCC ကနေနှုတ်ထွက်သွားတယ်။နော်ဟုတ်ပြီတကယ်ညမှာအခုကျတော့ဒီကျွန်တော်တို့ NUG ရဲ့အောက်ဆွဲ lobby တွေပေါ့နော် lobby ဆိုတာလဲအောက်တန်းစားပြောပြရည်ချင်လားကျွန်တော်တဖြည်းဖြည်းနဲ့ star stone ပေါ့နော်ကိုကျဲဝင်သူလေတန်းနဲ့တဲ့အောက်တန်းစား lobby တွေကနေပြီးကံမှာ NUCC ကိုဖျက်သိမ်းလိုက် NUCC ကို reform လုပ်လိုက်တယ်ပြောနေကြတယ်အဲ့ဒါဆိုလို့ရှိရင်တစ်ခုပြန်မင်းမယ်အဲ့ဒါဆိုရင်ကျွန်တော်တစ်ခုပြန်မင်းအဲ့ဒီ NUCC ကိုဘာလို့သဘောတူခဲ့တာလဲ NUG က CRPH ကသူတို့ကရွေးကောက်ခံဆိုလို့ရှိရင် NUCC ကထုတ်ပေးတဲ့ charter ကိုဘာလို့သဘောတူညီခဲ့တာလဲပြောရလို့ရှိရင်ကျွန်တော်စကားတစ်ခုပြောလို့ရှိရင်ရိုးရိုးလေးပြောမယ်ဆိုလို့ရှိရင်အရင်တုန်းကခုံတော်မောင်ကြတန်းရဲ့ဒီဖြတ်ထုံးတစ်ခုလို့ပေါ့မမဲတူဆိုတဲ့မိမကိုကိုဖြူဆွဲယောက်ျားကွာရှင်းကျင်တယ်ဆိုပြီးလာလျှောက်တယ်။ဘာကြောင့်ကွာရှင်းကျင်တာလဲဆိုတော့အသားမဲလို့တဲ့နော်ဘယ်လိုပြောလဲဆိုတော့နော်ဘလုံးရောင်ကဲမှင်းတဲ့မဲသည့်မဲမဲတူတူမိမဲတူကိုမဖြူကွာတဲ့မကွာတဲ့တရားထိုက်တင်ဆင်ကျင်တော်မူပါဖေဟာနော်မိမဲတူဆိုတာဘလုံးနဲ့တောင်မဲတယ်တဲ့မှင်းနဲ့လည်းမဲတယ်တဲ့အဲ့တော့ဒီကငဖြူကဖြူဖြူပွေးပွေးလေးတဲ့နော်သူတို့နည်းကပေါ့ဘလုံးမှကြည့်မကောင်းဘူးတဲ့ကွာတဲ့နယ်တဲ့ဆင်ကျင်ကြည့်အဲ့ရောတစ်ဖက်ကမောင်ကြမ်းကဒါပြန်လျှောက်လေတဲ့နော်နော်
ခုမှမမဲရှေးကမဲသည်မဲမဲတူတူမိမဲတူတူမချူကွာတဲ့မကွာတဲ့အခုမှမဲတာမဟုတ်ဘူးနော်မပောင်းရင်ကနေကမဲနေအခုမှပြိုးပြတ်ဆိုမဲတော့မဟုတ်ဘူးနော်အခုကြာမှမိမဲတူကိုမဲလို့ဆိုပြီးကွာကျင်တယ်ဆိုတာမျိုးကငှက်ချူမယိုးသားတာဒီတိုင်းပြန်စစ်သားကြည့် NUCC ရဲ့အမျိုးသားညီလာခံ NUCC ရဲ့လုပ်ဆောင်ချက်တွေကိုသဘောတူပါတယ်ဆိုပြီးကမှချာတာမှာအပြည့်ပြင်ကြေညာထားပြီးကမှအခုကြာမှချာတာကနေပြီးကမှနော်ဒီမတရားလုပ်လို့နော်ချာတာကနေပြီးကမှဖွဲ့ထားတဲ့ NUCC ကမတရားလုပ်လို့အမျိုးသားဒီပြည်သူညီလာခံမတရားလုပ်လို့ဆိုပြီးကမှ NUCC ကိုကလန်ကျင်တယ်အဲဒီပြည်သူ့ညီလာခံကိုကလန်ဖို့ရအတွက် NUG နဲ့ CRPH အောက်ဆွဲ lobby အောက်တန်းသားတွေကပြောနေကြတာဒီထိုက်လားမထိုက်လားငကိုတို့ကသူတို့အာဏာလိုချင်လို့ဒီ NUCC က all inclusive ဖြစ်ပြည်သူတွေပါပါမပါပါသူတို့ပဲလက်ခံကြတာမဟုတ်လားဘာလို့လဲဆိုသူတို့ကိုလက်ဟွာပေးဖို့သူတို့ကိုအာဏာပေးဖို့အတွက်သူတို့ကနေပြီးကမှ NUCC ကိုလက်ခံကြတာမဟုတ်လားအဲ့တော့နှစ်ဖွဲ့လုံးကဘာလို့လဲဆိုနှစ်ဖွဲ့လုံးကတရားမွေးတယ်လို့ပဲအပြန်အလှန်တရားမွေးနေကြတာနော်နှစ်ဖက်လုံးကတရားမွေးရနှစ်ဖက်လုံးကကိုရိုးရှာဖို့အတွက်ကြံနေရမျိုးဖြစ်နေတယ်နော်အန်ယူစီစီကလည်းကို့လူကိုထဲ့တဲ့အဖွဲ့ကြီးအများကြီးပဲနော်ဒါကဘာဖြစ်လဲဆိုတော့ကို့အဖွဲ့ကိုထွဲ့ပြီးကမှ तू ကဘာလုပ်လဲကစားကျင်တာတွေလည်းရှိတယ်အဲ့တော့ပြည်သူအားလုံးအနေနဲ့အတန်ထွက်ခွင့်မရှိတဲ့အတွက်ကြောင့် NUCC ဒီအခုကျင်းပတဲ့ပြည်သူညီလာခံကCRPH ရဲ့ကလန်တာကိုခံရတယ် CRPH ရဲ့ဒီဟိုလူဘာဝတာကိုခံရတယ်ဒါနှစ်ဖွဲ့လုံးပဲเนาะအဲ့တော့ခုနပြောတဲ့ခုနကဒီ NUCC ကိုအခုမှဖယ်ထုတ်မယ်လို့ပြောတာ refund လုပ်မယ်လို့ပြောတာဒီဘာသဘောလဲဆိုတော့ခုနပြောတဲ့ဒီကွာဂျန်မှမိမဲတူကိုအသားမဲလို့ပါဆိုအကြောင်းပြချက်ပေးရတယ်အတူတူပဲအဲ့တော့ဒီနေရာမှာ NUCC ရလူတွေကလည်း NUG ရလူတွေနဲ့ project လုပ်ဖို့လုပ်ဖက်တယ်နော်အတူတူပဲအကုန်လုံးပေါင်းစားနေတဲ့သူတွေ NUG ကလည်းအလကားကောင်တွေ project သမားတွေနော်တခိုးတွေနော် NUG ကလည်းတခိုးတွေဟုတ်ပြီဘာလို့တခိုးလို့ပြောလဲနော်အဲ့ပြီးမှပြောမယ်နော်ဘာတခိုးလို့ပြောလဲကျွန်တော်ပြန်ပြောအောင်မယ်မပြီးသေးဘူးမပြီးသေးဘူးကျွန်တော်မကျေနပ်သေးဘူးနော်တခုလို့ပြောတာရတာမရှိသေးဘူးအားရပါရပြောချင်သေးတာနော်အဲ့တော့ဗာလဲဆိုတော့ NUCC မှာပါတော့အကြီးပိုင်းနေရာလဲခုနပြောတဲ့ project တွေကို NUG နဲ့ပေါင်းစားနေကြတဲ့ကောင်တွေနောက်တစ်ခု NUCC မှာပါတော့ NUCC ထဲမှာပါတော့ CSO တွေဘာတွေကိုလည်းငကူကအတန်ခေါင်းထွက်တယ်လို့လို့အခုကြလို့ရှင်အတန်တိတ်သွားကြတယ်ကြည်သူမျက်နှာမပြူမျက်နှာမပြူ project ကိုပဲမျက်နှာပြူနေကြတဲ့ကောင်တွေဖြစ်သွားပြီလူချင်းတွေ့လို့ရှိရင်ဗာပြောလေဟာ NUG ကအလကားကောင်နေသူတို့ကိုယ်တိုင် Facebook ပေါ်တက်ပြောဆိုမပြောဘူးဘာလို့မပြောရလဲပေါင်းစားနေလို့အဲ့တော့ကျွန်တော်တို့ကဗာဖြစ်နေကျွန်တော်တို့ကအလကားနေပြည်သူအလုံးရဲ့အစဲကံပြည်သူအလုံးကိုမျက်စိဖွင့်ပေးဖို့စူးစမ်းရတဲ့သူတွေအကုန်လုံးကိုဗာလို့ဆိုလူကနဲနေရောဒီကောင်ကနေရလို့ချင်းလို့ပြောတာဆိုပြီးအပြောခံနေရတာအကုန်လုံးသိကြတယ်ပါဇက်ပိတ်ပြီးကမှအတူတူစားနေကြတဲ့ကောင်တွေရုပ်ရှင်မင်းသားတွေအဆိုတော်တွေနော်မင်းဆောင်မှာရောက်နေကြတဲ့သူတွေအကုန်လုံးပေါင်းစားခွင့်ရလို့တာပေါင်းစားနေကြတာကြည်သူကိုဘယ်သူမှမျက်နှာမပြုကြဘူးနော်ချစ်လိုက်တာလို့နော်တရားကောင်းလေးတွေလို့ဘာတရားကောင်းမှမဟုတ်ဘူးပေါင်းစားနေတာနော်ဒီကောင်းနေမဟုတ်တာလို့တာကိုဒီမင်းဆောင်မှာနေတဲ့သူတွေချင်းမိုင်မှာနေတဲ့သူတွေဘန်ကောက်မှာနေတဲ့သူတွေအကုန်သိတယ်နော်ဘယ်လောက်ထိသိလဲဆိုတော့ကျွန်တော်ပြောပြမယ်နော်ဒီတော်ရင်းကတော်လိုင်းရေးသမားတယောက်ကတော်လိုင်းရေးသမားတယောက်ကနော်မဲဆောက်ကိုရောက်လာတယ်ရောက်လာပြီးကံမနော်ဘသူ့အမဘာမှမပြောဘူးနော်ဒီအကြီးတဲ့အိမ်ကိုတွားလဲတယ်တွားလဲပြီးကံမသူ့ဆရာကိုပြန်ပြောတော့တယ်ဆရာကြီးတဲ့ဘာမှမပြောနေတော့တယ်ကျွန်တော်အကုန်သိသွားပြီညောင်သိချင်လားလေဟိုကနေပြီးကံမှာဟိုကနေပြီးကံမှာနိုင်ငံခြားကနေပေါင်းစားလို့ရတဲ့သူတွေကပြောတာတွေခင်ဗျားတို့လက်ခံနေကြတာဘူးเนาะစုံသွားလဲကျွန်တော်တို့ဝမ်းမနေတော့ခင်ဗျားတို့ညံ့လို့ဘာလို့ညံ့လဲကိုအသိဉာဏ်ကိုခေါင်းထဲကထုတ်မစင်စားပဲနဲ့เนาะအဲ့ lobby တွေပြောသမျှကိုယုံနေလို့ဘာနဲ့တူလဲသိလားเนาะဆရာဝန်ကသိမယ်ပြောတဲ့ဟာတောင်မှเนาะဟိုဘက်ကရန်ကူးကနေမသိပါဘူးကွာဒီဆေးလေးတောက်ဆိုပြီးကံမှာအဆက်တောင်းတော့လောက်ပေးပြီးကံမှာသိခံရတဲ့လူတွေเออခမ ्या တို့အသိခံတာကိစ္စမျိုးခမ ्या တို့ရဲ့မျိုးဆက်ပါเนาะခမ ्या တို့ရဲ့မျိုးဆက်ပါတိုင်းပြည်ထဲမှာဒုက္ခရောက်ပြီးကြံခဲ့မှာခမ ्या တို့မြင်ထားเนาะ
ခင်ဗျားတို့ကိုယ်တိုင်ဘာမှဖြစ်မှာမဟုတ်ဘူးကိစ္စမရှိဘူးခင်ဗျားတို့ဒီမှာခင်ဗျားတို့ခံနိုင်နေထားခင်ဗျားတို့ရဲ့မျိုးဆက်နောက်အနှစ်30 40 50ဒီတိုင်းကြီးမကောင်းဘူးနောက်အနှစ်50ဒီတိုင်းကြီးမကောင်းတော့ဘူးဒီတိုင်းကြီးက first stage ဖြစ်သွားပြီလုံးဝပျက်စီးသွားပြီဘာမှပြင်လို့မရတော့ဘူးအဲ့ဒါဆက်ပြောဦးမယ်ပြီးသေးဘူးကျွန်တော်အားမရသေးဘူးနော်နည်းနည်းကြာသွားရင်တော့တောင်းပန်တယ်နော်ဟုတ်ပြီအဲ့တော့အခုဘာလဲဆိုတော့ WBC ကိစ္စစဉ်းစားကြည့်နော် WBC ကိစ္စမှာနော်ဒီကိုတန်းပေါ့နော်ကိုဖတ်မီကကိုတန်းဒေါ်လာကိုတန်းကိစ္စဒေါ်လာကိုတန်းမှာစီတူပေါင်းကတိုင်တယ်ခုထွက်လာတဲ့စာထဲမှာစီတူပေါင်းလို့မပါဘူးတိုးတော်လဲ26ရက်နေ့မှာသူ့ကို April 26ရက်နေ့မှာသူ့ကိုတာဝန်ခံတယ်ပြောတယ် April 26ရက်နေ့မှာဥအောင်ကြည်ညွန့်ရဲ့စီတူပေါင်းရဲ့တခြားတိုင်းရင်းသားတယောက်ကလည်းခံတာအဲ့တော့ April 26ရက်နေ့မှာသူတာဝန်ခံတယ်ဆိုခင်ဗျာသူဒီစီတူပေါင်းပဲဖြစ်ရတယ်နော်အဲ့စီတူပေါင်းကဖြူဖြူသွင်းကိုတိုင်တယ်စီတူပေါင်းဒီ CIP ရှင်းမှာရောက်လာတဲ့ကောင်နော်နော်ဥအောင်ကြည်ညွန့်ကိုဖျားလို့ကိုးကွယ်တဲ့ဥအောင်ကြည်ညွန့်ရဲ့တပည့်နော်အဲ့တော့ဒီနေရာမှာဘာပြောချင်တာလဲဆိုတော့အဲ့တော့နော်ဒီဒေါ်လာ6တန်းမှာအရင်ဆုံးဘသူခိုးတယ်မခိုးဘူးမပြောခင်စဉ်းစားကြည့်နော်သူတို့ရဲ့ခွဲဝေပုံကနော်ဒေါ်လာ6တန်းမှာ50ရာခိုင်နှုန်းကဒီတိုက်ပွဲအတွက်စစ်ပွဲအတွက်တော်လှန်ရေးအတွက်30ရာခိုင်နှုန်းက CDN အတွက် 20 ရာခိုင်နှုန်းက CRP အတွက်စဉ်းစားကြည့်နော်ပြည်သူတန်း50အတွက်က50ရာခိုင်နှုန်းမရှိဘူးသူတို့ CRP က15ရောက်အတွက်ကကြာတော့20ရာခိုင်နှုန်းယူမယ်တဲ့နော်3သိန်း5သိန်းလောက်ရှိတော့လူဦးရေ3သိန်း5သိန်းရှိတော့ CDN အတွက်ကြတော့ဗာလေ30ရာခိုင်နှုန်းနဲ့အင်မတန်တရားမျှတတော့ CRP သူတို့အဖွဲ့ကြတော့20ရာခိုင်နှုန်းနဲ့လူ15ရောက်ကိုကျွန်တော်တို့ဗာလေဘယ်လောက်ကြသွားလဲဆိုတော့ဒေါ်လာ1သန်းနဲ့မှ7သိန်းကြတယ်လူ5သိန်းအတွက်ကိုနော်ဒေါ်လာ2သန်းနဲ့မှ9သိန်းကြတယ်နော်လူသန်း50အတွက်ကိုဒေါ်လာ4သန်းခွဲပဲရတယ်အင်မတန်တရားမျှတသောခွဲဝေခြင်းနဲ့ပြည်သူလူ့ရဲ့ငွေကိုအဲ့လိုခွဲဝေပြီးကြမှာယူကြတာထားတော့အဲ့ဒီပြည်သူအတွက်တန်50ကလည်းသူတို့တကယ်တမ်းကြရတာမဟုတ်ဘူးခုနဒီတကယ်ရတာမဟုတ်နောက်တစ်ခုကျွန်တော်ပြန်စဉ်းစားကြည့်မယ်နော်ဒီမှာသူတို့က CDM နဲ့ငွေတွေကိုဘယ်လိုခုစားလဲ CDM supporting team ဆိုပြီးကြမှာကျွန်တော်တို့ Facebook မှာသူတို့ဖွင့်ပြီးကြမှာအကောင့်ဖွင့်ပြီးတော့လုတ်ကနေကျွန်တော် live ပြီးကြမှာလေ့လာကြည့်အဲ့ဒီမှာသူတို့ကဘာလဲဆိုတော့အန်ဒီဗီဒီယိုမှာရှိတော့ကျမိုင်ဝင်တဲ့ဆယ်ယောက်အတွက်နော်ငွေဘလောက်ဆိုတာဒါမျိုးကတော့ကျွန်တော်သိကြတယ်ပြီးရယူဆရထားတယ်သို့တော်လည်းပဲဒါလည်းနေပြီးတော့ CDN supporting team အတွက်3500ရန်ကုန် CDN supporting team အတွက် 3000ဘယ်နှစ်ဦးဆိုတာလည်းမပါဘယ်ဌာနဆိုတာလည်းမပါပဲနဲ့ပေးလိုက်တာဒီအဲ့ဒါ ZD ပဲမှောက်ကြပြီသူတို့ခိုးသွားတာခိုးသွားတာဘာကိုခိုးသွားတယ်ထင်လဲအငတ်ခံပြီးကမှလုတ်ပိတ်ခဲ့ရတဲ့ CDN ရဲ့ပတ်စံကိုခိုးသွားတာနောက်တစ်ခုဆက်ပြောအောင်နော်ကျွန်တော်မိတ်ဆွေဆရာတက်ကပြောပြတယ်နော်သူ့ကိုတဲ့နော်နော်သူတို့ဆရာတွေတဲက CDN 10ရောက်လောက်စရင်ပေးပါတဲ့သူတို့ထောက်ပံ့ကြီးပေးခြင်းလို့ဆိုပြီးတောင်းသွားတယ်တောင်းပြီးခံမှဘာလုပ်လဲထင်တယ်အဲ့သူစရင်သူစရင်10ရောက်ပေးလိုက်တဲ့ထဲက2ရောက်ကိုပဲတယောက်ကို5000စီပေးတယ်အဲ့ဒါ3နှစ်လုံးဒီ5000စီတသိမ့်မဲ့ရသွားတယ်အဲ့တော့ကျွန်တော်ကပြောလိုက်တယ်ဆိုတော့ဆရာလို့သူတို့လိုချင်တာစရင်ကိုပဲလိုချင်တာစရင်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 ဟာပတ်စံပြနော်လူဦးရေ30ဆယ်30လာနာမည်စရင်ဟာသူတို့အတွက်ပတ်စံပဲအဲ့30စီကိုပတ်စံတကယ်ရောက်မြောက်ဘယ်သူမှစိတ်ဝင်စားဘူးနော်အဲ့လိုမျိုးတွေရှိတာနော်အဲ့ဒီအတွက်ကြောင့်နော်ဒီနေရာမှာကျွန်တော်အနေနဲ့ဒီမှာဒီအခုပြစ်ဆက်ပံမှာဖြစ်နေကြတဲ့ညအာနာလူဘွဲတွေရဲ့ကိစ္စမှန်တယ်ညဒီနော်အာနာလူဘွဲတွေရဲ့ကိစ္စမှန်တယ်ညဒီပြည်သူကိုနော်ပြည်သူကိုမနှက်ကုတ်ခဲ့ရတဲ့တောင်းလီရဲ့ကိစ္စပဲလို့ကျွန်တော်မြင်တယ်နော်ဟုတ်ပြီနည်းနည်းလေးကြာသွားကျွန်တော်နည်းနည်းလေးနောက်ထပ်15မိနစ်လောက်ပြောပြီးကျွန်တော်15မိနစ်တော့မှကြာချင်မှကြာပါလိမ့်မယ်နော်ပြောမယ်နော်အခုအတိတ်ကောပြီးသွားပြီပြစ်ဆက်ပံကောပြီးသွားပြီအနာဂတ်ကြောင့်ပြောအောင်အနာဂတ်ကြောင့်ပြောမယ်နော်အနာဂတ်ကဘာဖြစ်လာမှာလဲနော်အနာဂတ်ဒီဘာဖြစ်လာမှာလဲနိုင်တော့မှာစွာကြီးကယုံလားကျွန်တော်မယုံဘူးသ
ုဘာတာသူပေါ့နော်ဒီမြို့ပေါင်း52မြို့ပဲတိမ့်တယ်မြို့ပေါင်းဘယ်လောက်ပဲတိမ့်တယ်ပေါ့နော်အဲ့ဒီတိမ့်သွားတဲ့မြို့တွေကတိုင်းရင်းသားတွေကတိမ့်သွားတဲ့မြို့တွေပဲဖြစ်တယ်နော်ဥယျာဉ်မြင့်ရဲ့နော်ဥယျာဉ်မြင့်ရဲ့အဝါကတိမ့်ခဲ့တာမဟုတ်ဘူးဥယျာဉ်မြင့်ရဲ့တက်ရင်300ကမတိမ့်ဘူးနော်ဥယျာဉ်မြင့်ရဲ့တက်ရင်300ကမတိမ့်မဲနဲ့တိုင်းရင်းသားတွေဘက်ကတိမ့်တာဒီဘာဖြစ်လို့တိမ့်သွားတာလဲတိုင်းရင်းသားတွေဘက်ကတိမ့်သွားတာဒီ3နှစ်စောင့်ပြီးကံမှာ NUG ကပုံမလာလို့ကိုယ့်ဘာသာကိုတိမ့်ပြီးကံမှာယူလိုက်ရတာဖြစ်သွားတယ်နော်ကိုယ့်ဘာသာကိုတိမ့်နေဆိုတာတောင်မှတကယ်တမ်းတိမ့်နေဆိုတာထက်နော်စစ်ကောင်စီနဲ့ညှိနှိုင်းပြီးတိမ့်လိုက်တယ်လို့ကျွန်တော်ယူဆတယ်နော်အဲမင်းတိုက်နေတာမြင်သားပဲတော့သွားမလုံနဲ့နော်တိုက်နေတာမြင်သားပဲတော့သွားမလုံနဲ့နော်တိုက်ပေမဲ့သူတို့ကအတိုက်ပဲပြတယ်နော်အတိုက်ပဲပြတယ်နော်ဘာဖြစ်လို့လဲဆိုတော့သူတို့ကဒီနေရာမှာဘာကိုသွားပြီးမြင်ရမလဲဆိုတော့နောက်ဆုံးညှိရအချိန်ကြလို့ရှိရင်နေဆက်ကကုံသွဲရေးဟာနောက်ဆုံးဘယ်သူနဲ့ညှိလဲကုံသွဲရေးကိုသူတို့80ယူမယ်နော်စစ်ကောင်စီကို30ခိုင်းလုံးပေးမယ်အရှင်းရှင်းလေးပဲအန်ယူဂျီကိုဘာလို့30ခိုင်းလုံးပေးရလဲသူတို့အစိုးရဖြစ်အောင်လုပ်နိုင်စွမ်းမရှိလို့နော်သူတို့အစိုးရဖြစ်အောင်လုပ်နိုင်စွမ်းမရှိတဲ့အတွက်ကြောင့်သူတို့ကအန်ယူဂျီနဲ့မညီရနော်အဲ့တော့တကယ်လို့ဒါတိုင်းရင်းသားတွေကိုသူကဂတိကဝတ်ခိုင်ခိုင်မာပြီးလို့ရှင်တိုင်းရင်းသားတွေတိုက်ပြီးသို့တော်လည်းပဲတိုင်းရင်းသားတွေကိုလူလဲပေါက်ချိုးပြီးကံမှာငါတို့ပတ်ဆံပြီးပဲငါတို့ကတော့မဲဆောက်မှာနေမယ်နင်တို့ကတိုက်ကြဆိုတော့ဘယ်သူမှမတိုက်ဘူးတိတ်ချဘူးဘယ်သူမှမတိုက်ဘူးเนาะအဲ့တော့ဒီနေရာမှာတိုင်းရင်းသားတွေကเนาะအချိန်ချင်းအခါကခံခဲ့ကြပြီးပြီအချိန်ခါခံနေဆိုတာဘယ်တုန်းကဘယ်ဖြစ်ဖြစ်เนาะဥနေဝင်ကနှိပ်စက်တာပဲဖြစ်ဖြစ်เนาะဥတန်းရွှေကနှိပ်စက်တာပဲဖြစ်ဖြစ်ခင်ညွန့်ကနှိပ်စက်တာပဲဖြစ်ဖြစ်เนาะဒီနိုင်ငံရေးသမားတော်တော်များများတွေတိုင်းရင်းသားတွေအောက်ကိုပဲပြေးဝင်လာတယ်။ပြေးဝင်လာပြီးတော့တိုင်းရင်းသားတွေကိုပဲပဲကန်တယ်။ဆက်ဆက်လေးပဲ။နော်။နောက်တစ်ခုကဘာလဲဆိုတော့ဒီ Federal နဲ့ပတ်သက်လာလို့ရှိရင်နော် Federal နဲ့ပတ်သက်လာလို့ရှိရင်တိုင်းရင်းသားတွေကတိုင်းရင်းသားတွေကိုသူတို့ကပေးရမယ်ဆိုတာမျိုးသူတို့ပေးမှရမယ်ဆိုတာမျိုးသူတို့တွေးကြတာ။သူတို့ဒီဘ ഹു အစိုးရတိုင်းရင်းသားတွေကငါပေးမယ် Federal ပေးမယ်ဖက်ဒရယ်ဆိုတာပေးရတာမဟုတ်ဘူးသူတို့အနေနဲ့ငကိုရှိပြီးသားကျင့်သုံးစရာလိုနေတာပဲရှိတယ်နော်ငကိုရှိပြီးသားအခွင့်အရေးဖြစ်တယ်နင်တို့ပေးမှရတာမဟုတ်ဘူးနော်နင်တို့ပေးမှရတာမဟုတ်သူ့မှာငကိုကျင့်သုံးစရာဟာမျိုးဖြစ်တယ်နောက်တစ်ခုပြောကြအောင်ကချင်မှာကြောက်စင်းထွက်တယ်ထွက်တဲ့ပတ်စံရဲ့ရာခိုင်နှုန်းဘလောက်ကိုအချင်းတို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 င်းခံစားရတော့ဘလောက်မှမခံစားရဘူးကံသာဒီဂျိတ် report ဆိုတာပြန်ရှာဖတ်ကြည့်နောက်တစ်ခုရခိုင်မှာတန်းငွေထွက်တယ်တန်းငွေရဲ့ 1% ကိုတောင်မှရခိုင်ကလူတွေအတွက်မီးလင်းအောင်လုပ်ပေးလာပြန်စဉ်းစားကြည့်အဲ့ဒီတော့နောက်စဉ်းစားကြည့်နော်အဲ့တော့ဗာကတိမှမပေးဘဲနဲ့ဗာဖက်ဒရယ်ကတိမှမပေးဘဲနဲ့တိုင်းရင်းသားတွေကကူတိုက်ပြီးမယ်နော် NUG နဲ့ကူတိုက်ပြီးမယ်တိုင်းရင်းသားတွေ NUG နဲ့ကူတိုက်ပြီးမယ်ပြီးရင်ငါတို့ဖက်ဒရယ်ကြောင့်ဆွေးနွေးကြတာပေါ့ဆိုတာမျိုးတို့ယုံမလားကျွန်တော်တော့မယုံဘူး။တော့မယုံဘူး။သူတို့မပြောနဲ့ကျွန်တော်တော့မယုံဘူး။မမာတော့မယုံဘူး။အဲ့တော့နည်းနည်းပြန်စဉ်းစားကြည့်အောင်နော်။အဲ့ဒီတော့ဒီနေရာမှာဒီ Federal ဆိုရက်ပေါ့နော်သူတို့ရဲ့ရပိုင်ခွင့်ကိုနော်။မင်းအောင်လိုင်ကလည်းသူတို့ကိုပေးမယ်လို့ကန့်လန့်နေဗျာ။ဥပမာပြန်စဉ်းစားကြည့်မင်းအောင်လိုင်ကသူတို့ကိုပေးမယ်။ NUG ကလည်းသူတို့ကိုပေးမယ်လို့ကန့်လန့်နေ။သို့တော်လည်းပဲနှစ်ခုလုံးကန့်လန့်တဲ့နေရာမှာ NUG ကသူတို့ကိုတိုက်ပေးပြီးကမှမင်းအောင်လိုင်ကြကမှပေးမယ်လို့ကန့်လန့်နေ။မင်းလည်းတော့တိုက်ဆရာမလို့ဟေးငါတို့ရဟာဖက်ဒရယ်ပေးလိုက်လို့ကန်လန်းလို့ရှင်ဘယ်ဘက်ကိုပါမလဲတိုက်နေအလကားနေပင်ပန်းနေပြီးထပ်ပြီးညှိနေရအောင်မဒီတိုင်းယူလိုက်လို့ရှင်ရတယ်ဟုတ်ဘူးလားဟင်ဒီတိုင်းယူလိုက်ရင်တော့မသူတို့ဘာမှလုပ်ဆရာမလို့နော်အလကားနေသူတို့ရဲ့တိုင်းရင်းသားတွေဘာမှနာဆရာမလို့ဘာမှအသက်သွေးချွေးစွတ်ကြမလို့မင်းအောင်လိုက်နေပေးလိုက်လို့ရတယ်မင်းအောင်လိုက်ဆိုလို့ရှင်လည်းဘယ်လိုလုပ်မလဲအဲ့လိုညှိမှာအခုအဲ့လိုညှိနေတာဘယ်လိုညှိလဲမင်းတို့နေဆက်ဒီတမှာမင်းတို့ကမင်းတို့အုပ်ချုပ်ကြငါတို့ကိုတော့အခွင့်ပေးအခွင့်ဒီနော်အခွင့်ဒီခုနပြောတဲ့ဒီနေဆက်ဒီတဖြတ်ကျော်တဲ့အတွက်မင်းတို့ကနေပြီးကံမှနော်အဲ80ရာခိုင်ပြီငါတို့30ပဲပေးမင်းတို့ကမင်းတို့အုပ်ချုပ်ဆိုလို့ရှိရင်ဟိုကောင်လည်းကလို့လေဒီကောင်လည်းကပေးတယ်ဘာဖြစ်လို့လဲသိလား
မပင်ပန်းလို့နော်ပင်ပန်းလို့အဲ့တော့တိုင်းရင်းသားတွေအဲ့ဒါသွားပြီးကမှမင်းတို့တွေကတစ္ဆာမရှိဘူးမပြောနဲ့ကိုကိုယ်တိုင်ကရောအခု3နှစ်အတွင်းမှာဘယ်တိုင်းရင်းသားနဲ့ Federal ဂတိ MOU ထိုးပေးနိုင်ပြီသူခေါင်းဆိုတဲ့ဟိုဝန်ကြီးကဗာပြောလဲဆိုတော့ထိုးပြီးကမှစည်ယုံနေကြလူတွေလားသူတို့ကကိုယ့်တဲ့တောင်တိုက်နေကြကိုယ့်တဲ့အကောင်တိုက်ရုံနဲ့မကဘူးကိုယ့်တဲ့ခံလာတာဘယ်သူတွေကိုခံလာဆိုတော့စစ်တပ်ဒီတိုက်မယ်သို့တော်လည်းတစ်ဖက်ကမယုံရတာဒီနိုင်ငံရေးသမားဆိုတော့သူတို့ကကိုယ့်တောင်ခံထားပြီးသားဖြစ်တယ်နော်ကိုယ့်တောင်ခံထားပြီးသားဖြစ်တယ်နော်အဲ့တော့ကျွန်တော်ပြောချင်တာချက်ချင်းလေးတော့အနာဂတ်မှာဘယ်လိုဖြစ်လာမလဲအနာဂတ်မှာနော်ဒီဥယျာဉ်မှုတို့ရဲ့ယင်300ဒီအညာမှာမတိုင်မချင်းတော်တော်ကြီးအောင်မှာမဟုတ်ဘူးအောင်မှုမအောင်တဲ့အပြင်မင်းအောင်လိုက်ဒီအညာကိုသိမ်းတော့မယ်သူကဘာလို့ဆိုပမာအောင်မပေးရင်ပြီးရောကြံတဲ့နေဆက်ဒေတာတွေကနေဆက်ဘောနေဆက်ကတိုင်းရင်းသားတွေအုပ်ချုပ်ပလိစီအဲ့လိုပေးမှာအဲ့လိုပေးဖို့အတွက်နော်သူမပေးချင်ရင်တောင်မှာပေးဖို့အတွက်တရုတ်နော်ထိုင်းအိန္ဒိယဘင်္ဂလားဒေ့ရှ်အကုန်လုံးအာဆီယံနိုင်ငံတွေကညှိပြီးဖိအားပေးနေဘယ်သူကဥဆောင်ဖိလဲဆိုတော့တရုတ်ကဥဆောင်ဖိတယ်ကြားဖြတ်မှာဖိသွားတယ်နော်ကြားဖြတ်လုပ်ငန်းမှာဖိသွားတယ်ဟုတ်ပြီနော်အဲ့လိုဖိသွားတဲ့အတွက်ကြောင့်မင်းအောင်လိုက်မပေးချင်တော့လည်းပေးရတယ်တခါတိုင်းရင်းသားတွေဘက်ကကြည့်ပြန်တော့လေနော်နော်တိုင်းရင်းသားတွေကစစ်ကောင်စီကို30ရာခိုင်နှုန်းပေးမယ်သူတို့80ရာခိုင်နှုန်းယူမယ်ဟိုနေ့ကဘယ်ငပိုးရင်ပြည်ကြီးတာတွေဘာလဲဆိုတော့ NUG ကို30ရာခိုင်နှုန်းပေးတယ်နေတယ်NUG ကဘယ်မှာလဲနိုင်ငံနော်အဲ့တော့ဥပမာအဖြစ်ကျွန်တော်တို့ဒီဘက်မှာမြောက်ရီပဲထားပါတော့မြောက်ရီမှာကဲထားပါတော့ဒီ KNU ကရသွားလို့ပေါ့နော်ဒီ KNU က80ရာခိုင်နှုန်းဒီစစ်ကောင်စီက30ရာခိုင်နှုန်းဆိုလို့ရှိရင်ဒီနေဆက်ဖြတ်ကျော်အတွက်နော်ဗီဇာထုတ်ပြီးတော့ NUG ကဘယ်သူကအတိမတ်ပြုထားလို့လဲနော်စစ်ကောင်စီရဲ့ဗီဇာနဲ့ပဲသွားတာစစ်ကောင်စီတန်ယုံနဲ့ပဲဗီဇာလုပ်ရတာနော်အဲ့တော့သူတို့ကိုယ်တိုင်ဗီဇာထုတ်ပေးဖို့အတွက်တကယ်လို့များပေါ့နော်KNU ကဗီဇာထုတ်ပေးဆိုရင် KNU ကနိုင်ငံဖြစ်မှာဗီဇာထုတ်ပေးလို့ရမှာနော်ဟုတ်လားနော်အဲ့လိုမျိုးကျွန်တော်တို့ကစဉ်းစားရမှာစဉ်းစားတဲ့ခါကျလို့ရှိရင်ကျွန်တော်တို့ကရိုးရိုးလေးပဲပြင်မယ်ဆိုလို့ရှိရင်တော်လန်ရေးပြီနော်တော်လန်ရေးပြီ NUCC ရော NUG ရောလွန့်ထွက်သွားမယ်များနေနော်သို့တော့ခုနပြော NUG ကတော့နည်းနည်းလေးပိုကြမယ်သို့တော့သူ့မှာရှိတော့တက်တယ်ဒီဥယျာဉ်ဝင်ပိုင်နဲ့တက်တယ်လို့များမထင်လိုက်လေနဲ့ဘာဖြစ်လို့လဲဒီလားအဲ့ဒီတက်တယ်ကိုဥယျာဉ်ဝင်ကပတ်စံပေးထားမှန်မင်းလေသူတို့ကို train ပေးထားတာတိုင်းရင်းသားတွေ train ပေးထားတာနော်တကယ်လို့များဥယျာဉ်ဝင်ကမတိုက်ဖဲနဲ့နော်နှိမ့်ပူရအတွက်ပြင်တယ်ဆိုလို့ရှိရင်ဟိုကစစ်တက်ကလည်းနှိမ့်မှာမဟုတ်ဘူးတိုင်းရင်းသားတွေဘက်ကလည်းသူတို့ train ထားတဲ့တက်တယ်ကဒါပေါ့နော်သူတို့စီကိုခိုးလုံမယ်ဆိုလို့ရှိရင် welcome welcome human resource ပြလက်နက်ကောပါတယ်လူသားအရင်းမြစ်ကောပါတယ်ပင်ထားပြီးသော resource ကိုနော်ကောက်သိမ်းလိုက်ဖို့လွယ်လွယ်လေးကောက်သိမ်းလိုက်ဖို့လွယ်လွယ်လေးနော်အဲ့တော့ဘာလဲဆိုတော့ကျွန်တော်ကဒီကိစ္စမှာတိုင်းသားတွေကိုအပြစ်မတင်ဘူးဘာလို့အပြစ်မတင်လဲတဆိတ်ရှိရင်သူတို့စီပဲလာခိုးလုံတယ်ပြီးလို့ရှိရင်သူတို့ကိုဘက်ကံပြီးကံမှာလော်ဘီတွေကနေဆဲကြတယ်အေးအေးတော့လည်းဆဲခဲ့တာပဲနော်အေးတော့လည်းဆဲခဲ့တာပဲမြောက်ပိုင်းဘက်တန်ရွက်ဒီနှိမ့်မယ်ဆိုတော့ကြလည်းဆဲတာပဲကချင်မတိုက်လို့ဆိုရင်လည်းဆဲတာပဲသူတို့ကဘာလဲဆိုတော့အမှန်တရားဘက်ဖြစ်တဲ့ဘက်ပေါ်မှာရက်တာမဟုတ်ဘူး NLD ဘက်ကနေရက်ပြီး NLD နဲ့မတက်ရင်ဆဲပြီး NLD နဲ့တက်ရင်မဆဲဘူးအဲ့လိုလုပ်တဲ့ပြောရလို့ရှိရင်ဤတစ္ဆာပါဇက်လိုမျိုးပါဇက်တွေကြောင့်တိုင်းရင်းသားတွေကမယုံဘူးเนาะမယုံတဲ့အတွက်ကြောင့်အခုတိုင်းရင်းသားတွေက NLD ကိုအချိန်မှပြစ်ခွာသွားလိမ့်မယ်เนาะဘာလို့လဲသူတို့ကိုထိတ်ပေးထား2025လी2025မှာ NLD ကသူတို့ဘယ်လောက်ကြီးပဲအဲဒီအဟောကြံပါတယ်ပြောပြောเนาะသူတို့ရဲ့ mandate ကြံပါတယ်ပြောပြောနှဲ့ကြည့်မှာမဟုတ်တော့နော်အဲ့တော့ကျွန်တော်ရိုးရိုးလေးပဲပြောမယ်နော်ဥယျာဉ်ဝင်အနေနဲ့အညာမှာတိုက်ဖို့ကြိုးစားရင်ကြိုးစားမကြိုးစားလို့ရှင်အဲ့ချစ်လို့ပြောတာနော်ဥယျာဉ်ဝင်နေညာတိုက်ဖို့ကြိုးစားရင်ကြိုးစားမကြိုးစားလို့ရှင်တော့ခင်ဗျားတို့သွားပြီ
ဒါနဲ့ကိစ္စလည်းမရှိပါဘူးခင်ဗျာပတ်စံတွေရှိနေတယ်တော့နိုင်ငံခြားမှာပုံကြပါဘို့နော်ဟုတ်ပြီနော်တော်လိုင်းရင်အောင်လို့ရှိရင်တော့ခင်ဗျားတို့လိုက်တရားဆွဲရမှာပဲနော်မအောင်ရင်လည်းတနည်းပေါ်လိမ့်မယ်ဘူးလားအဲ့တော့ like ကလည်းနည်းနည်းကြာသွားပါပြီနော်အဲ့တော့ကြောင့်အခုကျွန်တော် live ကိုအဲနားပါတော့မယ်ဗာရင်းပြင်ပြောပြချင်ပါလေအဲ့တော့ဒီမှာတွေ့သမျှကိုလက်ခံထားတဲ့အတွက်ကြောင့်ပေါ်တော်တော်လေးလာပြောတာတွေတော့ရှိပါတယ်ဒါလည်းခဏနေကျွန်တော်အပြန်ရှင်းပေးပါမယ်နော်ဟုတ်ကဲ့ပါ အဲ့ဒါကျွန်တော်နားလိုက်ပါမယ်နော်အားလုံးကျေးဇူးတင်ပါတယ်